အလုံးပဲသင်္နန်းစတင်နေအောင်နော်သင်္နန်းစတင်ခြင်းမှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားသမောဒတ္တ၃ဉ္ဇရောဆိုပြီးတော့ရှိခိုးကူးဆုံးဥမြုံမှန်လျှောက်ကြောက်ချပါစို့ နမောတတ္တ ဘဂဝါတ္တ အရဟံတ္တ သမ္မာသမ္ဗုဒ္ဓတ္တ Namo Dada Bhagavanda Arahanda Samadambo Dada Namo Dada Bhagavanda Arahanda Samadambo Dada တနင်္ဂနွေနေ့တန်မြအားလုံးမင်္ဂလာပါဒီနေ့2026ခုနှစ်6လပိုင်း21ရက်တနင်္ဂနွေနေ့ကျွန်တော်တင်ထားတဲ့အဘိဓမ္မမှာလက်ရှိရောက်နေတာကဒေါသမကျေနပ်တဲ့စိတ်ပေါ့နော်အဲ့လိုမကျေနပ်တဲ့စိတ်ကလည်းပဲကိုယ့်ဟာကိုယ်မကျေနပ်တာရယ်ပြီးတော့သူများနဲ့ပတ်သက်ပြီးမကျေနပ်တာဆိုတော့နှစ်မျိုးရှိတယ် အဲ့လိုမကျေနပ်တာလည်းပဲအခြေအနေနဲ့ပေါ့နော်သောကပရိဒေဝဒုက္ခဒေါမနတာဥပါယတာမနေပူဆွေးဆွေးဒါငိုကြွေးတာကိုဆင်းရဲတာစိတ်ဆင်းရဲတာစိတ်ဓာတ်ကြတာဒီသဘောတရားလေးပဲဟာတခြားကြောင့်ဖြစ်တာမဟုတ်ပါဘူးတဲ့ဒေါသအိတ်တာမစ္စရိယကိုကုတ်ဆတ်ဒေါသအရာရာကိုစိတ်တိုင်းမကြတာအလိုမကြတာလည်းပဲ လူတရားကိုဒေါသဖြစ်စေတာပါပဲတဲ့ပြီးတော့အိဒါကိုယ့်ရဲ့ရည်သွေးနှိပ်ပါပြီးတော့ကိုယ့်ထက်ရည်သွေးရှိတဲ့ပုံကိုယ်တွေအပြင်းအနေနဲ့ပတ်သက်တာပေါ့နော်ကိုယ့်ဥစ္စာနှိပ်ပါပြီးကိုယ့်ထက်ဥစ္စာမြတ်တဲ့ပုံကိုယ်တွေကိုယ့်အာနာနှိပ်ပါပြီးကိုယ့်ထက်အာနာရှိတဲ့ပုံကိုယ်တွေကိုယ့်အချမ်းရံမရှိပဲကိုယ့်ထက်အချမ်းရံရှိတဲ့ပုံကိုယ်တွေတွေ့တဲ့အခါမှာအပရိရှိမလုံးနိုင်ပ
sharing lobby, Madame Genari, go did a deal ago to me, Madizi Genari. That Rijado, Mr. Lore, Pido Cocosa, Lucera, Mandata, Mambi, Eddie Mago Lemcanabu. Oh, Mahalik, Mabi, Mabi, Mabi Sudo, Nanda Yara. Eddie a chet lejeha, Ludiavo, Dolda, Chessy Bane. Eddie a chet lejean about the bee with an oak who saw him, Bjorhalapo, no? Mitria Mamu, Bjorhavare. Mesriya Mamu Tara Logama, Joe needed Poco Twico, Chibido Biorababe. J. A. Wa. Pajaro, Niana Badet. Oh, by then, Nia Pepip, and Yap by then, Nia Pepip. Go, Machida Bogo, who said you got Lemakan de Bogo, dear, Nia Yala Mambo. Sejaga, Lemakananda, Pido Nia, a pigeon. Adima, Messia Lupiovi Mabo, no, Ethan Ebadevia. Messiaga, a pigeon. Ethanga, Dumia Yamago, let Macananda. Ubumasovazo, Nia. Nia go, Huga, a pigeon. Araga, Messiago. Go by Santa, near Lidibo, Pem Beijing. Araga, Messia. Hobby, go Pem Beijing, be mellow. Pabi Layara Muri, the more go Miazijim, Dumia Yara Muri, she did. As in Dumia Ya Dago Sitaga Jinada. Aladero, Ida. ဘာမှသာနိုင်ဘူးရသွားတာကိုလေအဲ့ဒါကဘာထိုက်တန်လို့ရတာမဟုတ်ပါဘူးအဲ့ဒါကဖာဖာကြောင့်ရရှောက်ပြောတာမျိုးပေါ့နော်ဒါကြောင့်မေဆွေရလို့ပြောမိမယ်အိဒါပါပြီးသားပါနော်အဲ့ဒါကိုတနေ့ကရှင်းပြပေးခဲ့ပြီးပါပြီအာဝါနာမေဆွေရနေရာမပေးခြင်းခဲ့တဲ့အတွက်လူရဲ့လူပြလာတဲ့အခါဒရဝါရဲ့လူပြလာတဲ့အခါမှာ
niya mishita ba. Luma niya mishita moho bu no. Paisan rile niya mishibu. Paita rile niya mishibu. Ta nita bogo po no. Na rile dira me bia. Na. Na lo biora ne po no. Luria duida ma. Pi zon lun ha de lo duida. Mambare lune shinji yin. Rudi pi zon mare. Amen. Na na chin chin chi la. Na dai. ပေးမှန်မပိုင်ဘူးတဏှာလို့တဲ့ပုံကိုယ်တွေဘာဖြစ်လို့တဏှာလို့တာလဲမရှိရမရှိလို့လို့တာလေပြီးတော့ပေးဝေးတဲ့ပုံကိုယ်တွေသူများနဲ့မျှပြီးသုံးတဲ့ပုံကိုယ်တွေနေရာသိပေါ်တာပဲအဲ့ဒီနဲ့မြို့မှာပေးမှန်ရှိတာအဲ့လိုမို့ရင်ပေးမှန်မရှိဘူးနတ်တိုင်းချမ်းသာတာမဟုတ်ဘူးလူလိုပဲလူတိုင်းမချမ်းသာလို့နတ်တိုင်းလည်းမချမ်းသာဘူးအဲ့ဆိုနတ်တွေကဘလို့နေတယ်လဲဆိုပေးမှန် ပိုင်ရှင်တွေကိုမိပြီးတော့နေရတယ်။ဒါပေမဲ့အလကနေလို့မရဘူး။တီးတဲ့ပုဂ္ဂိုလ်ကတီးရမယ်။ပြီးတော့ဆိုတဲ့ပုဂ္ဂိုလ်ကဆိုရမယ်။ကားတဲ့ပုဂ္ဂိုလ်ကကားရမယ်။ဒါဖြောပြေးလောက်တာမှန်ပေမဲ့နေထိုင်ဖို့ခွင့်တောင်းတာနဲ့တူတူပဲ။ဒါနဲ့မို့ဘိမ့်မဲ့ပိုင်ရှင်မလာမခြင်းဘယ်နဲ့ကမှအဲ့ဒီဘိမ့်မှာကိုကျွတ်ကျော်ပြီးနေခွင့်မရှိဘူး။ဥစ္စာပြရတဲ့ကနန္ဒီယတိအစ
So Barandi, Yago, John Lubi, he's a charane, Nabima, Bayman Bob. Damaduam de Dewey. Ludima, Bayman Bodam Obuno, Lumadi Kinga, Bayman Bodan. Araja, Dana Loba, Dana Lobalo, Tata Tadona, Tomoho, Osago, Mesuelan Bane, Nia Mesuelan Bane, Bura, Chalam Hobo. They be ma, Udo Jua, Binia Mogu, but they can get a good Jua Yamila, Bayman Bodia. But you look Bayman Bodan, two and they are Bida. Near Nepata B, Cassina and Shibu, to me on the Abida, Kedder, Bayman Bong. Kedanga, Lucian, Bayman Passion, Yam deal. At the media sound yard, Bayman Tell Wimbo. And I net Shamonglan, Nabi Yoda Kama. Shamonglan shouted, Shambia. The Bayman Passion, Yau de Wubia. Lamia Joey, Joe Biba. Bayman Passion, but do the old weather. Nandi at the table, Bia. Nandi at the tea, Ali. Kudu lo bi de chain gan sa bi lo nat bi ma bain man paung ni ba de phya a wa ta mi sia mi shi lo bain man paung ni de bo no ta me di yo win lo mya wu phya da ja mo te che le pyo bi ba nat bi ma bain man pan shin phit de nan dia ko saung ni de nat tami lue shi ni de a de nat tami ko ngai bi lo te bi ba de te ma nat bi ma ni a ja te he nan dia ko te kai na Nadriga, do you want to be a mohobu? Then you could do a juice. I also have on it. Luriga, could do ye a jug of the mia low? Low chinjara, beat up, low de sonoma. The cable, nini gaga, low jaja. Then one day, beat a ching with loba. Tabi me, who said that ma, machado, machido, boozing, but do go ma, my pigeon. That's when, bevoya, benia mama, nizia. Machido. Aja, our damasia, machiba. I met Ludiman Shijade. But I'll be machine bio bio. Who is it, Emma? Lobali, she needed to do my book, Yajina. Aja, Niazwin, Pondi, you had it. Can I like it? I'm not there, and then Nia, after she go to Nia, the Messi go by the body. Met him by the body. Nia Lubida Pila. Oh. Raja Nia Ludes with a cigar will build a camera for no. Saw on the Kugo, Lumam Hobabo. Niji will be Lumam Hobabo. Gabo de la Kama, a mia bain, tang on the Ku, who tang quaint. Yara, my be met, my time bennet, the meow, tang quaint, beta lebe, nea, sluda babe. Did I be? Who are the Miazi, my tiny yara, my be mellow, not Luli la de Kama, who are should be with me at tang quaint beta lebe, nea, sluda babe. Nea never debit sluda de Bobo, the jamming will do ya. Jamie. The jamming picking up. Maca Luli. Nea never debit Luli Chides or Dutidua. You are my Zee, we love the air. And I do want it so sorry to Abidon, the Alishin. The Alishin Abidon, Dunia Bolly, do not matter at all. I'm to do one chamber to Mariga, Niniana. Oh, Luli Sura, account Jada. Oh, Ajamo, now, no, Jamie.
ငါနေရာကိုပေးမယ်ဆိုတော့နေရာကိုရှင်းပြတာရှင်းပြတာရှင်းပြတာအဲ့ဒါကိုသူရဲ့ဘိမှန်ရလေးဥစ္စနာတရားရှိတယ်နတ်သမီးပေါင်း၂ကဒေနဲ့၅သန်းနေလို့ရတယ်၂ကဒေ၅သန်း၅သန်းဆိုရင်တန်း၂၅၀လောက်ရှိမှာပေါ့ပုံမှန်နိုင်ငံတန်း၅၀ပဲရှိတယ်သူရဲ့ဘိမှန်ဘယ်လောက်ကြီးတယ်လဲဆိုတာအဝါဒမစ္စယာမရှိတော့ဒါကြောင့်မို့အဝါဒမစ္စယာနေရင်နေသလားမြားရင်မြားသလားနေရာကျင်းတယ်နေရာကျဲတယ်နေရ
Hobby no. I don't move. Niana better be Cassim Levan, eh? But to wait with me, Machida Pogo, Pinadism, who ye? Tada dea. Totally peace on Labi, come and meet that door of peace by the Julia Mapo, no? We don't know that, never me. Kula Mesria. Tajaro, who is me? The carbobian. Losing up, Mesri upon me. Upon a thing. Who can that bogo? To me, uncle, who be my case in Jimbo. Go and do you side. To me, I do you side this way. Say them a thing with Jimbo. Tajamo, Jabjariga, Mima, you let come up, go Mima go, but do not massacabulam, Chadalo. Mima, we are Jan, you let come up, pay up Jan and massacabulam, Chabu. Ara, found in Sessana woman, Chaya. Did I may, Pongi? Kudagaga, go John Malavin, and to me, I jumped what I'm you go, say Chama, they me chibu. She that day, Lube, Tadinian, don't mabo. Tajam wasn't a Pongi Rigo, the Gadioga, so madam, hope you're. ตะกาเนี่ยดูสิก็เลยย้ายเสียชื่อตาบ่เนาะดูเดียวก็เปลี่ยวปูเลยจิโร่โดตะกาတွေကတဲ့ใจแต่ผู้นี้กูก็รู้ยาได้เปียเลยရှင်ม้าတို့ผู้นี้တွေကใจแต่ตะกาอยู่พี่တော့กูก็คั่นโดไม่อยากกูเปียมันไล่ตาဟုတ်တာบ่ตะกาဆိုတော့ใจแต่จ่องตัวรู้ยาดิผู้นี้ก็ใจแต่ตะกาขอพี่တော့กูก็คั่นโดไม่อยากกูอะไรจะตัวเปียอ๋อกูก็แค่ปกปู่တွေอ่ะ သူများတဲ့စာရင်မေတ္တာများကိုလိုအပ်တဲ့ပုံဝိသိခန္ဓာရမယ်ပေါ့နော်ကြည့်ကိုပိုင်တဲ့တကားပေါ့နော်ကိုတကားပဲဆိုပါစို့ပြသူများចောင်းကိုသွားတာသူများကိုပို့ပြီးကိုကိုယ်လာစိတ်ထဲမှာတိတ်လက်မခံခြင်းဘူးတဲ့မရှိဘူးမထင်နဲ့ရှိလို့နော်ပြီးတော့နံပါတ်3လာဘမေဆွေရလာဘမေဆွေရဆိုတာအစအတော့အဆုံးအဆောင်အကုန်လုံးပဲ ကစီနဲ့လာမပေးခြင်းညာအဲ့ဆိုတော့ဗျာပြည်စစ်နဲ့ပတ်သက်မပေးခြင်းရင်ပြည်စစ်မဲ့လူတယောက်ဖြစ်လာမှာပေါ့သူများတွေကလေ3000လေးပေါ်လုံးတဲ့အချိန်မှာကိုယ်မ3000မရှိဘဲဖြစ်တတ်တယ်အဲ့ဒါတခြားကြောင့်မဟုတ်ဘူးဘယ်လောက်ချမ်းသာတဲ့နိုင်ငံဖြစ်နေပါစေချစ်ပစ္စည်းလူလူတွေအများကြီးပဲလမ်းမမနေရတဲ့လူတွေအများကြီးပဲအမလီအမေရိကန်ချမ်းသာတဲ့ဒီပေါ့ဒီနော်ဝေချမ်းသာချိုက်တဲ့နေရာသွားကြည့
လို့စိတ်တယောက်နဲ့တယောက်ကြိုးတော့အဲကြောင့်လာပါကိုယ်ပိုင်ဆိုင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးမပေးခြင်းမကမ်းခြင်းတာမျိုးမပေးခြင်းမကမ်းခြင်းမရတော့ဘူးပေါ့ဟုတ်ပြီနော်ဒီ3ခုကိုစတော့ပေါင်းပြီးပြောပြမယ်တနေ့က5ခုပြောခဲ့တယ်ဒီနေ့3ခုပေါင်းပြောမယ်အာဝါဒနေရာရဲ့ကုလတက္ကသမုအပေါင်းအသင်းမိတ်ဆွေလာပါပစ္စည်းဥစ္စာဒီ3ခုနဲ့ပတ်သက်ပြီးပစ္စည်းဖြစ်ခဲ့တဲ့ပုံပုံတရားနာဘူးမှာပါဥစဉ်အမြဲတမ်းဒီပုဂ္ဂိုလ်ပဲပြောလို့ရှိတယ်ဒီနာကြောင့်နာမည်ကလောတကတိတ်တလောတကတိတ်တမထေရန်တာဗျာနိဗ္ဗာန်ရောက်သွားပြီလူတွေရဲ့စိတ်ထဲမှာကံနဲ့ဉာဏ်ကိုမကွဲတာများတယ်ကြည့်ကြည့်တော့ဒီလောကတိတ်တအလောင်းတော်ဘဝတစ်ခုမှာခုံကြီးဖြစ်တယ်ခုံကြီးဖြစ်ခုံကြီးရွေးပုံးကိုကြောင်းရံပုံကြီးခုံကြီးနဲ့ကြောင်းမကြောင်းမထိုင်နိုင်ဘူးအဲ့ဒါကြောင့်တိထားရတယ်ဗျာခုံကြီးဘုံကြီးလိုက်တာတချို့ပုံကိုကြောင်းတော့နေရာအများကြီးပဲအာဝါဒမစ္စရာမရှိတော့တချို့ကြောင်းတော့လေတကတိတ်ပေါ်တာပဲဒါကုလားမစ္စရာမရှိတော့တချို့ကြတော့လေလက်လက်ပါလေဘယ်နှတော့တော့လေလှူမဲ့လို့ပုံးနေတာပဲအဲ့ဒါလာပါမစ္စရာမရှိတော့ဩကိုလောဒကတေတာအလောင်းတော့ဘုံကြီးကြောင်းထိုင်ပေါ့ဗျာ
Chong the car, take Chinura very, the bongy go. Pure Chinusia machine dalepama bono, to choose Juarima. Chong time machine, she the bogo, tied that way, any bogo where Tinuni Aram and she did. And a moment at Tanga party at her mama, Shasha Papa, Bogo Diago, Swatch of it on Tinuda Mule, she did. Arajaro, them you bono. The who are they are the Jones or Rolly? Ah, who were a bogo Miraida, John and Kakanana, and Chicha Lida. Pure. ซ้าตอเลยป้อไล่ดาตะกาเลยไม่ไล่ดาจ้องเนี่ยเลยป้อไล่ดาตะคาจ่ายดาฤป้อนี่ดาโกจ้าโหลทินน่ะเนี่ยไม่ย่อยนี่บงจีฤทินกูโกโหลถั่วจิล่ะรู้สึกโตะคามางาบงจีเดโหลไม่ทินแค่กูกูตะกิโหลเนี่ยติงแค่โหดาโหลตัวเนี้ยหลูล่ะจ้องหลูเลยอาวาดาเมสเซียไม่ศีโหลจ้องป้อเดโหลไม่ทินแค่ตะคาจ่ายตาตนาเยบงกันจ้องจ้องหลูจ้าล่ะพี่กองพิมพ์มาเลย ตนาบงกันจาฤกาฤโกกะฤพี่กองขึ้นมาเว้ยชินเปียวเซนเนาะพ่อพี่บอกว่ามันแตกเสร็จตะโคมันไม่ใช่กูเตียก็တော့ပြောเลยเปียปัตตกะราชีวดาทุกข์ตูเมียนซ้องกูคันซาบิอะเตชินตันน่ะเหรอทุกข์เมียดาไม่ใช่กูมันไม่แตกกูပြောดาแล้วพ่อพี่มันบาไม่ใช่กูลูกฤมาจ้วงเสียซะโหลเสร็จไม่ใช่ดิกูมาจ้วงเสร็จเสร็จไม่ใช่กูดูลูกฤมาจ้วงเสียซะโหซั่วดิซั่วๆอ่ะใช่ดิอะอารมณ์อ่ะตุเปียชินเนี่ยโต ผมอย่าบ้ามาไม่ใช่กูดาใบแม้ตะคาจ่ายยินตะคาเรียนเหมี่ยวเป้หมู่จ่องเลยเว้ยพ่อจี้อยู่กับอ่อยอกแป้นไม่ดีช่างนี่ได้ไปบ่าดิตะคาใต้จิญูดาจิญูมาบ่อตะบ้าแล้วโหดาใบแม้กั่นอเปียงแล้วต้มหุตูยะสิทธิ์ชาอฉิณีกูตี้สิบ่ด้วยฉิณีตะคู่อเปียงได้ได้เสียรอยตะบ้านี่พี่รอขี้ถั่วละดิไอ้เสียรอนี่ได้จูอ่ะหยอดละ ชีพว่าแม่ส่วนแล้วเป้ญาหม่องเลยสรเอาสะตั้วลุเซียนไม่ปี้တော့อ๋อเอาเปลี่ยนลุเลยเซียนไม่ปี้อะนั่นตะกาก็นี่တော့ที่พ่อนี่เนี่ยจ้องตะกาบ่เนี่ยจ้องตะกาเนี่ยก็ရှင်เปียเป้มาไม่ตั้วบาเนี่ยทีนี้ก็กู้กล้วยนี่แหละจ้องชื่อบาเลยရှင်เปียจั่วเป้บาตะเรนต้มเป้บาบ่อะนั่นเนี่ยอังเงินพ่อนี่แหละจั่วลาดาบ่นี่พ่อนี่ชอบเลยရှင်เปียพี่ก็อังเงินพ่อนี่ตะบาก็เป็ดลาบาเลยที่มาตะเรนต้มบ่บ่ လက်ခံတာပဲလေတည့်ရနေ့ကစားမရှိဘူးဒါပေမဲ့အက်ရှင်အားလုံးကလေအိုမန်ဖြစ်လာတဲ့ခါမှာကိုယ့်ရဲ့စိတ်ကမူမန်လားမမန်လားအဲ့မှာပြောလာတာပဲကြောက်ရွံ့ချင်းလက်ခံတာပေါ့ဒါပေမဲ့လေကြောင်းတက်ကလေတိတ်ပြီးအလိုလိုက်တာပဲပေါ့သူရဲ့စိတ်ထဲမှာပါတကယ်တော့သူ့ကိုအလိုလိုက်ခဲ့တာနှိပ်ပေါ့မနေတော့မှာဘူးဒါပေမဲ့မနေကမှရောက်လာတဲ့ပုဂ္ဂိုလ်အလိုလိုက်တာသူစိတ်ထဲမှာတိတ်မကြည
ကိုရေးပြတာများရင်သူများကိုနည်းနည်းလေးပူကြည့်စိတ်ထဲမှာမကျင်မနှက်ဖြစ်လာတယ်တခြားမဟုတ်ဘူးစနေတာအဲ့ဒါကုလတတိထားတော့တကယ်ဆိုပြင်စင်းစားကြည့်ဗျာကိုကိုဗျာတနှစ်လောက်ကြွေးထားတဲ့ပုဂ္ဂိုလ်တနှစ်လုံးတော့365ရက်ကြွေးထားတယ်ဥမာတရက်တလေ30ရက်လောက်ကြွေးဘာဖြစ်လဲဒါမဲ့စိတ်ကမရဘူးဗျာအမြဲတမ်းနေရလိုချင်တာဥစားပေးခံချင်တာအဲ့တကားကလေပြလာတဲ့အာငနဘုံကြီးကိုတိတ်ပြီးတော့အလိုလိုက်တာပေါ့လိုလိုက်တယ်ဆိုတာချီးမြှောက်တာဟိုးဗျာဘာကိစ္စဖြစ်လိုက်ဖြစ်လိုက်ဒီဘုံကြီးပဲထည့်ပြောတယ်ဆောင်းနေဘုံကြီးကတိတ်မကြည့်တော့အဲ့ဒါနဲ့မနေ့ကင်းစွန်းစားတယ်စွန်းစားတဲ့အခါမှာဒီဘုံကြီးရဲ့အကြောင်းထံဘုံကြီးစိတ်ထက်မှာပေါ့နော်အာငနဘုံကြီးဟာငါအကြောင်းမှာကြာကြာနေရင်ငါကျောင်းမှာအဝါဒစားတယ်။ငါကျောင်းမှာကြာကြာနေရင်လတ်လာပါပေါ်များလို့ဆောင်းကုန်ပေါ်တယ်။ပြီးတော့သင်ငန်းလူတဲ့ပို့လူတဲ့ပို့ကိုပေါ်တယ်။နောက်နောက်ကြာရင်မတကတွေက
ကျောင်းပြောတယ်လို့ထင်တော့မှာဟုတ်ဥစ္စာကဘုရားရဲ့တရားကြောင့်ပြောတာခုနကဆက်ပြောမှာပေါ့နော်သာသနာဆိုလူတွေနဲ့ဖြစ်လာတာမဟုတ်ဆိုတာကိုရောမှာဗုဒ္ဓဖြစ်လာမယ်ပုဂ္ဂိုလ်တရားတိလသမာဓိပညာခေါ်တဲ့တရားသုံးခုကိုလူတိုင်းလူတိုင်းတော်တော်တိုင်းတော်တော်တိုင်းကြီးစင်ခြင်းလို့ပေါ့နော်လူခဲတဲ့မျက်လုံးတွေဟာကောင်းကင်မှာပြည့်နေတဲ့ကျက်တဲ့များပါလေအသက်တွေခန္ဓာတွေပေးခဲ့ရတာများတဲ့အ
မြင်ပါတယ်သွေးတွေဟာသမုဒ္ဒရာရေထဲများပါတယ်အဲ့လိုခက်ခက်များစွာနဲ့တည်ဆောင်ခဲ့တဲ့သာသနာတစ်ခုမှာခက်ခက်တော့ရှိနေမှာပဲဟုတ်ပြီထပ်ပြန်ပြောမှာပေါ့လေပြက်ပြက်သွားတော့ကနေညနေခါချက်ဟုတ်ပြီတောင်းတမိုးညပေါ့နော်မနေ့ခင်းစွန်စားခါနေမှာသူကနေပြီးတော့အငယ်ဘုံကြီးကိုစွန်မစားစေခြင်းတော့ဘူးဘာဖြစ်လို့လဲစွန်မစားရင်ဒီဘုံကြီးပြန်မှာအားเจ้าမှာနေမှာမဟုတ်ဘူးအားเจ้าမှာကြာကြာမနေစေခြင်းတာအာဝါဒမစ္စရီယာဘာဖြစ်လို့ကြာကြာနေတတ်လဲဆိုရင်ဘုံကြီးရင်အဆင်ပြေရင်ဘုံဆံပဲလေကိုသွားတဲတဲ့အကြောင်းဟာလူတန်းတိတ်ပေါ်ရင်ပျော်တတ်တာ哦ပြီးတော့ငါတကသူတကဖြစ်သွားမှာပဲစပြီကိုလမစ္စရီယာအာဝါဒမစ္စရီယာပြီးတော့လာဘမစ္စရီယာဘုံကြီးမှာလည်းရှိတယ်နော်သင်္ကန်းဝေါ်တာနဲ့အရိယဖြစ်သွားတာမဟုတ်ပါဘူးသဗ္ဗိဗန္နောအစုပ္ပိဗန္နောညာပိဗန္နောသာမိစ္ဆိပိဗန္နောဆိုရက်ဂုံ၄ခုကိုအကြောင်းလေးကိုပြည့်အောင်ဖြစ်မှာအာဟုနေရောပေါင်းနေရောတက်ခိနေရောအင်းစလီကရနေရောလောတရံပုညခေတံဒေါကတဆိုအကျုံငါပြုရတာတန်ခါဆိုတာအလကဖြစ်လာတာမဟုတ်ဘူးဒါမဲ့သင်္ကန်းတင်ုံနဲ့လည်းပဲတန်ခါဂုံကိုပါမပြည့်ဘူးဟုတ်ပြီနော်အခုဒီဘုံကြီးဗျာမကြွေးစစ်ခြင်းဘူးဒါပေမဲ့ကျောင်းတကာကိုလည်းလွန်ဆန်လို့မရဘူးမိလမလေးရှင်ပြန်ဘလို့ဖြစ်တာလဲလို့မေးလိုက်ရင်သူကဖျက်ခက်တာဒါကြောင့်မို့သူကတုံးခေါက်တယ်မြင့်နဲ့တုံးခေါက်တာမြင့်ဆိုတာကြည့်လိုက်နင်းလိုက်မြင့်နဲ့တုံးခေါက်နေသူဖြည့်ချင်တာပေါ့နော်တကယ်လို့တကားနေတော့ရှင်ပြန်အာယုံဆုံးမဖုံးပေးဘူးလားအဖုံးပေးတာပေါ့ဒါဆိုဟိုဖုံးကြီးကမထဘူးလားအဲ့လိုမေးတဲ့ခါမှာငါတုံးခေါက်တယ်အဲ့ဖုံးကြီးကပြင်ပြီးမထဘူးပြောချင်လို့တုံးခေါက်တယ်တေးတုံးခေါ်ရခြင်းရည်ရွယ်ချက်ကိုသိထားပါဘုရားဘုန်းကြီးအဓိကပေါ့နော်တုံးခေါ်တာတော်တော်လေးကောင်းတယ်ပြောရမှာပေါ့နော်မနေ့စောစောထားစီခြင်းလို့ဗာရီကခဏထားလိုက်သူရဲ့ရည်ရွယ်ချက်တွေတခုကောင်းတာကဥစ္စာတို့ဆွန်စားခံနေမနေ့အာယုံဆုံးရှိတယ်နေ့လည်းနေဆုံးရှိတယ်အာယုံဆုံးကသိကိစ္စမရှိဘဲနေဆုံးကိစ္စရှိတယ်ဘာဖြစ်လဲညတညာလုံးဖြတ်တတ်မှာလေနေ့တကနေပြီးတော့ခေးလာတဲ့တန်ခါတော်တွေကပဲเจ้าမှာဆွန်စားပြီးမစားသေးသူမသိနိုင်ဘူးပြီးတော့တချို့เจ้าတွေကနေ့လယ်ဆက်တနိုင်မှာဖုံးတာရှိတယ်တချို့เจ้าတွေကဆက်နိုင်ခွဲဖုံးတယ်ပေါ့เนาะတကယ်လို့များကိုเจ้าသားကိုအငါတို့ဖုံးရတဲ့ဘာဖြတ်သွားတဲ့အခါမှာဒီเจ้าဆွန်စားပြီးမစားသေးသူမသိသေးဘူးဒါပေမဲ့အချိန်ကြီးလိုက်တော့ဆက်တနိုင်နေနေပြီဆက်တနိုင်နေလို့ဩဆွန်စားပြီးတော့ပြီးလေးလို့သူကတွေးတဲ့အခါမှာတုံးခေါက်တန်ကြားပြီးဆိုရင်ဒီเจ้าဆွန်မစားသေးဘူးတုံးခေါင်းရဲ့ရည်ရွယ်ချက်ကိုသူပြောထားတာရှိတယ်။တစ်အလူရှင်တွေလှူလိုက်တဲ့ဆွန်းတွေကိုတန်ဃာတော်များစူးစူးစီစီနဲ့ဒကာတွေကုသိုလ်တိုးအောင်စားနေပါပြီလို့သိစေတယ်။တနည်းကုသိုလ်ပွားစေတယ်။ဒါတစ်ချက်။ပြီးတော့နောက်တစ်ခုဒါတော့ကုအတွက်ခီးသွားနေတဲ့တန်ဃာတော်တွေဒီလိုကြောင်းမှဆုံးစားသေးပါဘူးအခုတုံးခေါက်ပါပြီရှင်ပြတို့ကြွပြီးတော့ဆုံးဖုံးပေးပါလို့ဆုံးဖိတ်တာတဲ့ရွေးချက်နှစ်ချက်အဲ့လိုရွေးချက်နှစ်ချက်ရှိတဲ့အတွက်တုံးဆိုတာခေါက်ရတယ်နော်ပုံမှန်ပြမှာတုံးခေါက်နေတာများနေပြီဘာကြောင့်ခေါက်မှန်းမသိမှဆိုလို့ဒီလောဒကတေသနောက်ကြောင်းထိုင်ပုံကြီးတုံးခေါက်ပါတယ်ဒါမဲ့တမန်းမြင်တယ်ခေါက်တာတဲ့အဲ့ဒါနဲ့မနေ့ခင်းကြောင်းတကကြောင်းလာတာပေါ့အငယ်ဖုံးကြီးသူကြည့်ညိုတာကိုအဲ့ဒါနဲ့ဆုံးသားပြီလားမေးရတာပေါ့ဘုန်းကြီးကိုအင်္ဂလိပ်ဘုန်းကြီးမေးတော့ဆုံးမှာမစားသေးဘူးလေဟုတ်တယ်လေဒီကြောင့်ဘယ်ချိန်စားမှန်းလဲသူမှမသိတာလာလဲမခေါ်တုံးလဲမခေါက်တုံးခေါက်ရင်ကြွတော့လို့ပြောတာပဲလေ
အဲ့ဒါမစားသေးဆိုတော့ဆောက်လာကပြီတော့ကြောင်းခံဝင်သွားမိတယ်ရှင်ဘုရားမနေ့ကဆုံးဖုံးဘူးလားဖုံးတယ်လေအဲတော့မခောက်လာခောက်တယ်နေဖုံးကြီးကလေသူတို့ပြင်းပုံကြတယ်တုံးခောက်တာတော့ထားမစားဘူးချမ်းရည်ချက်မဟုတ်ဘူးတကာအထင်သေးတော့ကုလားမရှိရအောင်ကြောင်းတဲ့ကကအာငါတို့ခုံးရအထင်သေးမှာအဲ့ဒီဖုံးကြီးမကူွက်မှာပေါ့ကျော်တော့ပုံမှာအဲစိတ်ဆိုတာလေ ခန္ဓာရဲ့ပုံပန်းတရာနဲ့ဆိုင်ပါဘုံမန္တရာဆိုးနေမှုတွေစိတ်ကကောင်းရင်ကောင်းနေတယ်ပုံမန္တရာလှခြင်းလှနေပြီမဲ့လို့စိတ်ကကောင်းခြင်းမှာကောင်းတာဟောရတယ်ဘောဘယ်လောက်ပဲမြင့်ရတဲ့ဝတ်ဝတ်ထားပါစေညဉ့်တဲ့စိတ်ကရှိနေတတ်တယ်သူပြောလိုက်တယ်တကားသဘောပေါက်လိုက်ပြီဟာဒီဘုံကြီးမလွယ်ပါလားဒီထိုးတော့မပြောဘူးပေါ့နော်ဒီဘုံကြီးမလွယ်ပါလားအာငါတို့ဘုံကြီးဘုံမှာဂျီဝင်နေပြီဂျီ
ကျွန်တော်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 
ตุ๊ดเลยสินจีไปมาบ่เนาะอืมตบบ่เปลี่ยนไปตะกาดาแม้บ่บ่เปียวซ้นพงไปกัดไล่เด้อเปลี่ยนมาลิตะไบแท้กูซ้นแทบไปไล่เด้อရှင်พญาอังกฤษบ่งยิซ้นสานี่บาเลยเมดาแม้บ่ซ้นนี่ดิอยู่ตั้วไปบ่มาจุ้ยสิจินโลท้าแก่บ่าเลยสู่บ่มาแทบไปแล้วปูปิ๊ดดอกบ่ผิดตาบ่ไอ้ซ้นโตนปิ๊ดเด้อแก่นจิอ๋อโอ้ซ้นไล่เลยซ้นไล่ดิตะไบแท้มาชื่อเด้อซ้นกูตนปิ๊ดตาเด้อ အောင်ကောင်းရံတည်နေဟာငါ့ကိုအကြောင်းပြုပြီးတော့သူများအကုသူဖြစ်နေပြီသူတော်ကောင်းဆိုတာကိုယ်လည်းအကုသူဖြစ်မှာကံကိုယ်ကိုအကြောင်းပြုပြီးတည်တယ်သူများအကုသူဖြစ်တာလို့ခြင်းဘူးအဲ့ဒါသူကချက်ချင်းပြန်လာဘောတော်ဘောပါပြီလောက်သမျှတည်တယ်ဆိုတော့ဒါမဲ့ပြီးသွားပြီလောက်သမျှကံကထင်ကြံခဲ့တာပဲငါလို့ပြီးပြောက်သွားပြီမထင်နဲ့ ချက်ချင်းပုံလာတာပဲရှိတာချင်းရှားတဲ့ကံတွေကတော့ချက်ချင်းပေါ်တာပေါ့နော်စောင့်နေမလို့တဘောပေါက်လိုက်တယ်ဟာမှားပြီပို့ဖို့ကငါလို့မြတ်တည်နေတာဘုံကြီးပဲဗျဒီလောက်တော့တဘောပေါက်တာပေါ့ပို့ဖို့ကတည်နေတယ်ဆိုကြဲကအာနံပုဂ္ဂိုလ်မဟုတ်ဘူးဒါမဲ့အပြစ်ကကျွတ်လုံးပေးသွားပြီလေအဲ့ဒီဘဝကစပြီးတော့တည်ရတယ်ငရဲ့စာရောက်တာပဲသူကဘဝတိုင်းဘဝတိုင်းပေါ့နော် သူရှင်းတန်းခဲ့တာတခါမှလည်းဝါဝေါလင်းနေမစားဖို့ဘူးတဲ့တခါမှလည်းနေရာကောင်းကောင်းမရှိခဲ့ဘူးတခါမှလည်းအပေါင်းသိန်းကောင်းကောင်းမရှိခဲ့ဘူးဘဝဖြစ်တဲ့နာအခုလောတကတိတ်တာမတိမဖြည့်ခင်ဘဝတခုမှာပေါ့နော်ခွေးဖြစ်တယ်ခွေးဖြစ်ပြီးတဘဝမှာအံဖက်ကဝအောင်စားဖို့တဲ့ဝအောင်စားဖို့တာလာပါမစီရရှိတဲ့အတွက်စားစရာတိတ်ရှားတာပဲဟော လူသားအနေနဲ့ပွေးဖွာလာတယ်။တံငါးရွာကြီးတဲ့လူအင်ကြီးက1000ရှိတယ်။အင်ကြီး1000ဆိုရင်လူ1000စီနဲ့ပဲတွေ့အောင်လူအယောက်1000ရှိမှာပဲ။နှောက်ဆိုရင်1000ဖြစ်လာပါလိမ့်။ဒါပေမဲ့အာဝါဒမေဆွေယာကုလာမေဆွေယာလာဘမေဆွေယာမေဆွေယာ၃ခုပေါင်းထားတဲ့ပုံကိုတရားသူတို့ရွာဝင်လာတဲ့အချိန်မှာရွာကစီးပွားရေးတိတ်ဆင်ပြီးတော့ ဟာငါတို့ရဘလို့ဖြစ်တာလေပင်လဲမိပြီးနေတဲ့ဂျွာကအဆင်မပြေတဲ့အကြောင်းရှိဘူးပင်လဲရှိရင်ငါရှိတယ်တို့တွေ့ပြီသားဒါမှငါရှားနေပြီဒါဆိုရင်တော့တေးကြတဲ့ကံဆိုတဲ့လူတယောက်ရှိတော့ပတ်ထုတ်တာငါရစီခွက်တယ်အဲငါရခွက်တယ်သူပါတဲ့ထဲမှာငါရအဆင်မပြေအဆုံးခွဲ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 နဲ့တိတ်အိနေကြတယ်အဲ အေးအများကြီးတော့နဲလာတာဒီအာဝါဒမစ္စရာပေါ့လေအိမ်တထောင်ရှိတဲ့ဆိုတော့ဗျာလူတွေအများကြီးပဲအခုလေလူကနဲလာတာတိတ်မှာအမေရဲ့အဖေရဲ့တားရဲ့၃ယောက်ကကြံတော့တယ်အစကရွာကြီးမှာလူတွေအများကြီးအပေါင်းနဲ့တအားပေါ်တယ်ဒါ
ဒါမဲ့တဖြည်းဖြည်းနဲ့ကံကပြီးတော့လေတိုင်တယ်လူသားသုံးအောင်ပြန်တယ်စီဝိုင်းလုံးဝအဆင်မပြေတော့တောင်းစားမဖြစ်ရောက်လာတာဒါပါမစ်ဆက်ပြင်ထားအောင်ကြည့်တော့နော်လူတွေကလေလွတ်လွတ်လောက်တာလောက်တဲ့ပုံကိုတွေ့တယ်တနာမိတယ်အဲကုမလို့ဖြစ်ကိုကြီးကြည့်တယ်သူလောက်တာကြည့်ပြီးတော့ကိုသာပြောလို့မရဘူးအာမမပေါ့မနှုတ်နဲ့မရဘူးနေရာတိုင်းမှာမှန်တယ်ဆိုတော့ပြောလို့မရတာတော့တရားပဲဗျ ပဲဆိုသူရဲ့စိတ်ထဲမှာမတရားတဲ့အကုသိုလ်တွေလွှမ်းမိုးထားရင်တရားတဲ့ဓမ္မကိုအကြိုက်တလို့ပြောသူကိုနှိမ့်ဆက်တယ်ခန့်တီဝါဒီရဲ့အသိကြည့်ပါလားဖြတ်ခံရတာလေအဲ့ကြောင့်ဦးဇင်းတို့ကအဲ့လိုဒီသိမခံနိုင်တဲ့တို့ပဲလူတန်းကိုလည်းပြောဖို့စိတ်ကိုမရှိဘူးဒါပေမဲ့လူတန်းကိုတော့တနာမိတာမှန်တယ်တော့တကားတည်တာအဖေဆိုတဲ့ပုဂ္ဂိုလ်ကမခံနိုင်ဘူးဒီကလေးမွေးတဲ့အချိန်ကစပြီးတော့ငါ
မိမပါဆွနာဒီဘော့ဆလုပ်တယ်မင်းသွားတော့ငါရွာနဲ့ကင်းပြီးမနေနိုင်ဘူးငါလူနဲ့ကင်းပြီးမနေနိုင်ဘူးစီးပွားရေးမရှိတော့တောင်းစားပြီးမနေနိုင်ဘူးဘယ်လိုဆင်ကြအမေဆိုတဲ့ပုဂ္ဂိုလ်ကတနာတာဟုတ်ကိုလာလွယ်ဆက်လာဖွားဆိုတော့အော်ငါသားဘာမှမလုပ်တတ်သေးဘူးလေဆင်းတယ်နေစရာမရှိတော့အောင်းနေမရှိတော့ဘူးစားစရာမရှိဘူးတောင်းစားရတာလေရှင်ပြရဲ့ဒီတော့ဒီကန်ဆိုတာဘာကြောင့်လဲသူကျွလုံခဲ့တာအယဟန်တာလေကျွလုံခံပုဂ္ဂိုလ်ကမြင်မလေးလေးကျွလုံတဲ့ပုဂ္ဂိုလ်ပိုခံရလေးလေးပဲဒါကြောင့်မို့အကျွလုံခံဘက်ကရောကိုယ့်ဘက်ကရောကြည်ရတယ်ကိုယ့်ဘက်ကစိတ်တားယုံမာတာရယ်ဟိုဘက်ကသီလကိုတမာတိကိုပညာကိုပြည့်စုံတာရယ်ကလူတရားရဲ့ဘဝမှာလေတန်တရာဆုံးတဲ့ဒီဒုက္ခရောက်စေတာအဲ့ဒါနဲ့ตาလေးကလမ်းလျှောက်တတ်တဲ့ရွယ်စကားတိတိတာပြောတတ်တဲ့ရွယ်ရောက်တော့ခွက်တလုံးပြေးပြီးတော့ထားခဲ့လိုက်တာမင်းလမ်းကိုမင်းလျှောက်တော့မင်းတောင်မှမခံနိုင်တော့ဘူးအဲ့ဒါနဲ့လေတောင်းစားတာရွယ်ကလှဲ့ပြီးတောင်းစားတာပြေးမလို့မရှိဘူးတောင်းစားတယ်မပြေးတာမဟုတ်ဘူးလာဘမက်ဆီယာရှိတဲ့တောင်းစားတွေကိုစင်မြင်တာနဲ့ပြေးခြင်းစိတ်ပျောက်သွားတာလာဘမက်ဆီယာနဲ့တဲ့ပုံကိုယ်တွေကြတော့မြင်တာနဲ့တနာပြီးပြေးခြင်းစိတ်ပေါက်တယ်တောင်းစားနှစ်ယောက်ကပ်ပြီးလာတောင်းကိုယ်လို့ပို့ပေးတယ်ဒီလိုရှော်ပြီးပေးတယ်ဒါကြအဲ့လိုမပေးဘူးတခြားကြောင့်မဟုတ်ဘူးဆာဘာမက်ဆေ့ကံကမျက်နှာမလိုက်ဘူးအဲ့ဒါကိုလူတွေကမသိဘူးလူရှင်ပုံကိုတွေကလေမျက်နှာကိုလိုက်တယ်ဟိုပုံကိုကျတော့ပို့ပေးတော့ဒီပုံကိုဘာပြုတ်ပုံမပေးတာကိုသွားပေးကြည့်သူမပေးခြင်းဘူးပေးခြင်းစရာကိုမကောင်းဘူးတစ်မျက်နှာ appearance လုံးဝချစ်စရာမကောင်းဘူးနှစ်ဇက်ကျန်တယ်တောင်းတာကဓမြတိုက်တယ်လို့ပြင်းစေလုံးဝမရှိဘူး။ခဏကြပါခင်ဗျလုံးဝမပြောဘူး။အဲ့ဒါနဲ့လောဒကဒေသလေးအဲ့လိုရှင်းတဲ့ရှင်းတဲ့ရှင်းတိုင်းနေလေ။အသက်ကြီးလာ။နောက်ဆုံးရှင်သာရိပုတ္တရာနဲ့တွေ့တာ။ဥစဉ်တို့သာသနာမှာထုံးစံတစ်ခုရှိတယ်။အဲ့ဒါလေးကိုအတူယူဖို့ကောင်းတာပေါ့နော်။ခုတည်းဥစဉ်တို့မလုံးနိုင်သေးဘူး။ရှင်အနန္တတို့အပါဝင်ပေါ့နော်။ဆုံးခံထွက်သွားပြီးလှူလိုက်တဲ့စားစရာတွေပေါ့နော်။ဥစဉ်တို့ကညနေမသိရဘူး။တဏှိတိကာရကခေါ်တယ်ကိုရင်လူစဉ်တပြို့ပေါ့နော်ဥစဉ်တို့ကြောင့်မဆိုဟင်းပေါင်းရှိပါတယ်ဒါပေမဲ့ဥစဉ်တို့အနေနဲ့ဟေးဟင်းပေါင်းမနေ့ကံအတွက်ဟင်းပေါင်းပေါ့ဘယ်တော့မှပြောရအောင်ကိုရင်လူသူ့တိနဲ့သူလုံးလုံးလို့ရတယ်ဘုံကြီးတွေဥစဉ်တွေကလုံးလုံးမရဘူးအဲ့ဆိုဘာဖြစ်လဲဆိုတော့အဲ့ပစ္စည်းတွေပို့နေတဲ့ဆိုရင်စားစရာကြီးပေါ့နော်ဆုံးတွေဟင်းတွေပို့နေတဲ့ဆိုရင်ပြေးပြရတဲ့ကျွေးပြရတဲ့ဗျမသိထားဘူးကျန်တော့တော့လည်းလိုပဲလေစန္ဒမုခိဆိုတဲ့မြို့သမီးတယောက်လည်းတွေ့ခဲ့ဘူးတာပဲစတ်တော်လည်းရှုပ်သွားမှပြောရင်ပြောနေကျွေးတတ်တာပြောတာဒါကြောင့်ဦးဇင်းတို့လည်းကျွေးပါတယ်ကြောင်းလာတဲ့ပုဂ္ဂိုလ်ဆိုရင်ကျွေးတယ်ဒါပေမဲ့လာတဲ့ပုဂ္ဂိုလ်ကျွေးဖို့လို့ဆိုရင်ချက်ထားတာမဟုတ်ဘူးချက်ထားလို့ရောက်တာနဲ့ကြုံလို့ကျွေးတာဒီလိုချက်မတူဘူးအဲဒါကြောင့်ဘုန်းကြီးဘုရားလည်းပဲအပြစ်တွေရှိတာမျိုးရှိတာဟိုတကာတွေငါ့ကိုကြီးညိုပါစေတော့ဆိုတဲ့ရည်ရွယ်ချက်နဲ့သုံးပေါင်းငါ့ကိုနည်းနည်းပါးလှူပါစေစေတော့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွေးလို့မရဘူးပြေးလို့မရဘူးကြုံလို့ပြေးတယ်ကြုံလို့ကျွေးတယ်ပြောပို့လို့ပြေးတယ်ပို့လို့ကျွေးတယ်ခွေးတော်မှကျွေးသေးတာပဲဗျလို့ဘာဖြစ်လို့မကျွေးရမှာတော့နာတော့မနာနဲ့နော်အဲ့ဒါကြကြောင်းသွားတဲ့ခါစားရင်တန်တဲ့ရှိမှဆိုလို့စားတာစားဒါမဲ့သွားလို့မရှင်ပြဘာဆက်ဆက်ရှိတော့ဆက်ဆက်ရှိတာထုတ်အဲ့လိုတော့မလုပ်နဲ့မရဘူးအဲ့ဒါပြင်တာဟုတ်ပြီနော်ဒီလိုပဲရှင်သာရိပုတ္တရာဆိုတဲ့ပုဂ္ဂိုလ်ကစားချာသွားပြေးတဲ့ခါမှာလောကတိတ်တတွေ့တော့ဟာဒီကလေးကတမျိုးပါလားလို့ကြည့်လိုက်တာလေရမ်းတာဖြစ်ပါတယ်
အဲ့လိုတောင်းစားတော့ညံကရဲနာပြမှာအဲ့မှာကြည့်လိုက်ညံတဲ့ကံဘာမှမတူကံဆိုတာကကြည့်နေစရာလဲကံပဲအပေါင်းတင်လဲကံပဲပြည့်စည်လဲကံပဲဒီမှာဓမ္မမစ္စရာမရှိခဲ့ဘူးဘုန်းကြီးဆိုတော့တရားကိုဟောပေးတယ်အတိကိုပေးခဲ့တယ်ပြီးတော့ဝိပဿနာကိုပွားခဲ့တယ်ကံကရှိနေတော့လေကံဆိုတာလဲညံရှိတာပေါ့နော်ဟောဒီဘုက္ခရဲနာဖြစ်မှာပဲအဲ့ဒါနဲ့တောင်းစားလေးကိုငွေစားလိုက်တာကိုရင်ပြေဝရတယ်ပြီးတော့ရဟန်းဖြစ်သွားတယ်တရားပြတော့ရဟန်းဖြစ်သွားတာဆုံးကထွက်တယ်နှစ်ပါရှေးကရှင်သာရိပုတ္တရာနောက်ကတောတကတိတာလောင်းမလို့မရှိဘူးမလောင်းခြင်းလို့မဟုတ်ဘူးတဲ့ရှင်သာရိပုတ္တရာပါနေတာကိုမလောင်းခြင်းလို့ပဲရှိပါမယ်ဒါပေမဲ့လူရှင်ပုတ်ကိုရင်မစ္စည်းတက်မှာတဲ့သူတော့တိတ်အဆင်ပြေတာပဲအော်စားစရာကြီးဆိုလက်တော်မဟုတ်ဘူးတဲ့တပိတ်နဲ့မနိုင်မနေဖြစ်နေလို့တကယ်တော့ဘာမှမရှိဘူးအခါကျရင်လောကမှာလေဒီလာပါမစ္စည်းရဲ့ကံကကြောက်စရာကောင်းတယ်ကိုအဆင်မပြေတာကိုပဲသိတယ်အမေပေါင်းချင်မှာကိုကအဆင်မပြေပြောဟာခံရတယ်မင်းလိုကောင်အဆင်မပြေဆိုဖြစ်နိုင်ပါမလားကွာကိုရစေမရှိဘူးယုံလည်းမယုံဘူးအဲ့မကြုံတတ်တယ်အဲ့ဒါနဲ့ရှင်သာရိပုတ္တရာတရားမို့နှစ်ရက်မို့ဆောင်းငတ်လာတယ်အဲ့ဒါနဲ့ဟာချစ်တော့အိုးဒီလောကကတည်းကကံကိုဖြစ်စီခဲ့တာယန္တာဆိုရင်ဘုံကြီးတော့တင်တာဘယ်ကလာပုံညကံမှကိုယ်တို့ကံကောင်းတဲ့အရာကိုလုပ်ခဲ့တာအခုကိုယ်တို့ကံပြည့်စည်တဲ့အရာလုပ်တာနေရာလည်းမပေးရင်ခဲ့ဘူးဘယ်သူလဲရဟန္တာပုဂ္ဂိုလ်ကြီးကိုပြီးတော့ဒကာတွေကိုလည်းပဲမကြည့်ညုံလုပ်ခဲ့တယ်ပြီးတော့စားစရာလည်းသွန်ပစ်ခဲ့တာလေရိုးရိုးတားတာမဟုတ်ဘူးသွန်ပစ်ခဲ့တာအိုးဒီကိလေသာသနာစရာကောင်းလိုက်တာတဲ့ညံကောင်းလို့ရဟန္တာဖြစ်တာကိလေသာတတ်တာကံနဲ့တတ်လို့မရဘူးညံနဲ့တတ်တာတို့တွေနားမလဲတာကံကောင်းလို့သာရဟန္တာဖြစ်ခြင်းဆိုရင်ဗျာကဘာမှလေတပ္ပတအလုံးရဟန္တာဖြစ်နေလိမ့်မယ်ပြေတော့ချုပ်ကြည့်တယ်အကုန်လုံးရမ်းတာဖြစ်နေလိမ့်မယ်မဖြစ်ဘူးဘာလို့ဖြစ်မှာကံကြောင့်ဖြစ်တဲ့အရာအောင်ကကိလေသာတတ်နိုင်စွာမရှိဘူးကိလေသာတိုးလာတာပဲရှိတာဒါကြောင့်မို့ကံကုန်ခြင်းတဲ့ပုဂ္ဂိုလ်ကိလေသာတတ်ခြင်းတဲ့ပုဂ္ဂိုလ်ကံကြောင့်ရလာတဲ့ပစ္စည်းအောင်ဆွန့်ရတယ်ကံကြောင့်ရတဲ့ပစ္စည်းကိုမဲ့နေတော့ဘယ်တော့မှကိလေသာမကင်းဘူးအခုလောတကတိတာကိလေသာကင်းသွားတယ်ဘာကြောင့်ညင်းညင်းနဲ့တတ်တော့ကိလေသာကင်းတယ်ဒါပေမဲ့သူကကံအောင်တတ်ခဲ့တာဖြစ်တဲ့အတွက်ဆင်းမပြေဘူးစားစရာမရှိအောင်ဆုံးပြဒီလိုကငါပြတရားမှာရှင်သာရိပုတ္တရာလေးမထူပါဘူးလေဆိုတော့စတုမတုသုံးပေါက်လှူခံတာပေါ့နော်စတုမတုကိုကျွေးတယ်ဒီတဲ့ခြားကျွလို့မရဘူးကင်ထားရတာငါပစ္စည်းမင်းပစ္စည်းမဟုတ်ဘူးငါပစ္စည်းကိုမင်းကိုကျွေးတာပြောရတာမင်းကိုပေးတယ်ပြောလို့မရဘူးဘာဖြစ်လို့ဆိုတော့တပည့်ထက်မှာရှိနေတဲ့ဆုံးကိုကွန်အောင်တုံခက်တာဖြစ်တဲ့အတွက်သူ့ရဲ့ခွက်တို့မှာဘယ်ပစ္စည်းမှကြံလို့မရဘူးအဲ့တော့သူကလည်းတာနဲ့ပြစီပြောင်းသူကလည်းတာပြစီပြောင်းတော့ကြောက်ရက်ကောင်းတယ်နောက်ဆုံးပြဝါဘောဝါစားတယ်အဲ့ဒီသိတာပဲအဲ့ဒါမို့လောကမှာအစဉ်ပြေးလာရင်သိတတ်တယ်တခြားကြောင့်မဟုတ်အဲ့ဒီကံကိုခံစားပိုင်ခွင့်သူမှမရှိဘူးတချို့မိမရှိတယ်တာသမီးကိုလေအိုးခါစီးပြီးတော့ဒုက္ခခံပြီးဘွေရောင်လုပ်ပေးတယ်ပညာတက်လုပ်ပေးတယ်အိုးနိုင်ငံခြားပို့ပေးတယ်တာသမီးတွေအစဉ်ပြေးမယ်လို့ရောအမေခံပြီးမိပါတယ်မဟုတ်လာဘမစီရရှိတဲ့ပုဂ္ဂိုလ်တယောက်ဟာပစ္စည်းဥစ္စာကိုကောင်းကောင်းမွန်မွန်သုံးပိုင်ခွင့်မရှိဘူး။ကောင်းကောင်းမွန်မွန်ပေါ်လာတဲ့အချိန်တည်းမှာသူ့ပြည့်အတက်မရှိဘူး။ထိပေါက်သိ။ချမ်းသာသိ။မရဘူး။တခြားကြောင့်မဟုတ်ဘူးနော်။အဲဒါကြောင့်ကံကိုကောင်းအောင်လုပ်ခဲ့ပါ။ကြည့်ကြည့်။လောကတတိတ္တဆိုတဲ့ယန္တာမထေတော်မှဗျာ။အာဝါဒမစ္စရိယရှိခဲ့တဲ့တွင်သူ့ရဲ့ဘဝမှာနေစရာရှားခဲ့တယ်ကူလာမရှိရရှိခဲ့တဲ့အတွက်သူ့ကိုဘယ်သူမှအပေါင်းနဲ့မတော့ဘူးလာဘမရှိရရှိခဲ့တဲ့အတွက်ဘယ်တကားမှဆုံးမလောင်ဘူးနေစရာလည်းမရှိဘူးစားစရာလည်းမရှိဘူးအပေါင်းနဲ့လည်းမရှိဘူးငါသေဘွဲရှိတာပေါ့ဒါကြောင့်ဘွားဆိုတာရခဲ့မယ်ဆိုရင်ပေါ့နော်ဒီမရှိရကိုတော့မကျွလွန်ကြပါနဲ့သူတို့ကောင်းတယ်တွေ့တိုင်းတွေ့တိုင်းမှာကောင်းတဲ့စိတ်ကိုမွေးပြီးတော့ကောင်းတဲ့ကျင့်ကိုကျင့်ရတယ်ဒီကိုယ်တော်မှဖျားလက်ထက်မှာယန္တပါရှိတယ်အဲ့ယဟန်တိတ်နာမည်ကြီးတာပဲဘာနဲ့နာမည်ကြီးတာလဲဆိုတော့သဘောကောင်းတာနဲ့နာမည်ကြီးတာသူကရေခွက်လေးကိုကန်လိုက်တဲ့ခါမှာရေကိုချက်ချင်းမတော့ဘူးလေသူကဘလို့တွေးလဲဆိုရင်အော်ငါရေစားလို့ရေတော့မယ်ငါလို့ရေစားတဲ့ပုံကဘယ်လောက်ရှိနေတယ်လဲတိုင်မေးတာလေရှင်မရေတော့မလားဗျာရှင်မရေတော့မလားဗျာအဲ့လိုလေဒီတိုင်းပဲစွန်စားတော့မယ်ဆိုရင်အော်ငါကဗိုက်စားလို့စားတော့မယ်ဆိုငါလို့ဗိုက်စားမပုံကဘယ်လောက်ရှိနေလဲရှင်မစွန်ဖုံးပေးမလားဗျာလိုင်းမေးတာလေဒါမဲ့တစ်ချိန်ကအဲ့လိုမေးခဲ့တဲ့ပုံကတရားမဟုတ်ဘူးတက်ကစီနေတာလေသူကြတော့လာပါမရှိရပါတော့သူပိုင်ဆိုင်တဲ့ပစ္စည်းကိုဘယ်သူမှမပေးရင်ဘူးကစီကုတ်တာပေါ့အာတူလာလာဘာလို့ထားလဲနောက်ဆုံးဖျားလောင်းနဲ့တွေ့တော့လေဖျားလောင်းပြောတယ်
ေးတငယ်ချင်းမင်းကစီနဲ့လို့မင်းဘာမှမပြောမင်းသင်ပါမပြည့်စရာမရှိဘူးသင်တဲ့ခါပါခြင်းနဲ့ဆိုရင်ပေးရတယ်ကွာပြောတော့တဖြည်းဖြည်းနဲ့ပေးရတယ်နောက်ဆုံးအခုကိုရမဘုရားလက်ထဲမှာရမ်းပြတော့လေလက်ကလေပဲပစ္စည်းမှမရောမကန်တော့အကုန်လုံးပေးနေတယ်အရင်ကကန်ခဲ့ဘူးတယ်ဒါမဲ့မကန်နဲ့လို့ပြောတဲ့ပုံကိုတရားရဲ့စကားနောက်ထောင်ပြီးတော့ပေးတတ်အောင်ကျင့်ခဲ့တဲ့အတွက်ပေးတတ်သူဖြစ်သွားတာကြည်ထားအခုဆင်မပြေတာများနေတယ်နေရာလည်းပဲကြည်ကြံမှုမရှိဘူးတိရတော်မှပြာချပြီးတရားမှာတပိ6ပေးနဲ့မြှုပ်ပြီးသိမယ်ဆိုတော့28သိန်းနဲ့ဒီဝေးမှာ28သိန်းနဲ့မပေးခြင်းဘူးပြာချအဲ့လိုမင်းဒီထက်ကောင်ကြတေးကြဟုတ်ကိုတိရတော်မှနေရာမရှိတဲ့ဘဝမဖြစ်စေနဲ့ပြော်လေတည်တဲ့ချိန်မှလည်းဒီတိုင်းပဲကုလားမရှိရှင်ဘယ်သူမှလာမကြည့်ဘူးနော်ကိုသေးတာဝန်းထားနေကြတာသေတာတော့နေသေးတယ်တနည်းအောင်လည်းနေဦးလားဖြစ်ကြတာတခြားမဟုတ်ဘူးကုလားမရှိရတခြားကြတော့အဲ့လိုမဟုတ်ဘူးသေတာနဲ့ဟာသေသွားပြီလားအော်ဝန်းနေလိုက်တာလိုက်ဖို့လိုက်တာအဲ့ဒါပဲအလောင်းလှတယ်ဆိုတာနေတဲ့ခါမှလည်းလှရတယ်သေတဲ့ခါမှပဲလှဖို့မလို့ဘူးလာပါမရှိရမရှိရင်ပေါ့နော်သေတဲ့ခါမှတော့သူ့အကြောင်းပြောလို့သူများချမ်းသာသေးတာကျင်ဟာလေအားမရှိနေလားတရားတော်ထိုင်တဲ့အခါတရားနာတဲ့အခါတရားသွားတဲ့အခါပဲဖြစ်ဖြစ်ငါကသူများမပေးခြင်းမနဲ့ငါနေရာလူထားသေးတာလားနေရာဦးထားတယ်ဆိုတာနေရာလူထားတာပြောတာတခုလို့ရှိတာပေါ့ဗျာကစားကြတဲ့ကဘွဲကိုသွားတဲ့အခါမှာကျွတ်တဲ့လက်မှန်းကိုဈေးကြီးပေးဝင်တော့ဒါတော့ဟုတ်တယ်လေနေလို့ရတယ် free ရတဲ့ပစ္စည်းအလုံးကိုသွားမလို့နဲ့လို့ပြောတာကျောင်းမနေနေရလူနဲ့ဘာဖြစ်လဲနောက်မနေပါဖြစ်သွားရှင်းမသိနေချင်တာသူတို့ကခက်တာကသူများမြောက်တာလဲပါတာပေါ့နော်မင်းတို့ပုဂ္ဂိုလ်ရှင်းမမနေတဲ့ရှင်းတို့ဆိုကြာရှင်းမနေတာကြာရင်နောက်မဆင်းချင်တော့သူတို့ခက်တဲ့လူတွေနော်အဲကြောင့်အာဝါဒမစ္စယာမရှိပါစေနဲ့နေရမရှောင်းလို့အာဝါဒမစ္စယာရှိရင်နေရမရှိတော့ဘူးကုလားမစ္စယာမရှိပါစေနဲ့ပုံစံတကာပေါ်အောင်လူဆိုရင်အပေါင်းနဲ့ပေါ်လာပါမစ္စယာမရှိပါစေနဲ့လာဘမရှိရရှိရင်ဆင်းရဲတဲ့အပြင်ဆင်းရဲရုံနဲ့မတူးနော်လောဘရှိရုံကဆင်းရဲတာမရှိရရှိရင်မွဲတာမတူးဆင်းရဲတယ်မမွဲဘူးစားစရာရှိတယ်ပုံမှန်ဒါမှတချို့ရှိတယ်ဆင်းတယ်ဆင်းရဲတယ်မွဲတယ်မွဲတယ်နောက်ဆုံးတောင်းစားအောင်လာဘမရှိရတောင်းစားအောင်နော်တောင်းစားပြတာရမ်းဖြစ်တာမဟုတ်ဘူးအမေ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 ဘာကြောက်ဖြစ်သွားနော်ကြည့်တော့ကြမဖြစ်ဘူးလို့မထင်နဲ့ဒီစိတ်ရှိရင်ဒီလိုလုပ်တဲ့အခါမှာဒီလိုမျိုးဖြစ်မှာပဲနော်အဲ့ဆိုရင်မစ္စယပုံမျိုးပြီးသွားပြီနောက်တစ်မျိုးလေးဘုနာမစ္စယသူများဂုံတိတ်ခါကြောက်သူများမှာဂုံရှိတယ်အဲ့ဂုံမရှိတဲ့ပုံစံမျိုးသူများမှာတိတ်ခါရှိတယ်တိတ်ခါမရှိတဲ့ပုံစံမျိုးနဲ့ချိုးတာဒါကြောင့်မို့လေကိုကျင်တရားကောင်းတဲ့ပုံကိုယ်တွေကိုကိုကျင်တရားမကောင်းတဲ့ပုံစံမျိုးဘတ်တော့မပြောမိစေနဲ့အဲ့ဘုနာမစ္စယအဲ့ဒီဝန်နာမရှိရရှိတဲ့အတွက်ဘယ်ဘဝမှမှနာမည်ကြော်ကြတဲ့ပုံကိုလည်းမရှိမဖြစ်ဘူးလူတိတဲ့ပုံကိုလည်းမဖြစ်ဘူးသိခါရှိသူလည်းမဖြစ်ဘူးဝန်နာမရှိရတကယ်စဉ်းစားကြည့်သူများမှာကောင်းတဲ့ခါကြည့်တယ်ကိုယ်နဲ့ပါဆက်နေမှာလို့ appreciate လုပ်လိုက်မှာဟောကောင်းလိုက်တာသူများငါဘတိလာကျင့်နေတယ်ကောင်းတာပေါ့ရှေ့ဘတိလာကျင့်နေကောင်းတာပေါ့ကိုကျင့်နေတာကောင်းတယ်ကောင်းတာပေါ့ပြောအောင်ပါဘာဖြစ်လို့ကိုကျင့်နေရကိုမုံမန်ဆော့ဆော့တော့အပြစ်တင်နေရတာလေစဉ်းစားလို့ကိုမရလောက်တဲ့ဘုံနဲ့လောက်တာပဲမြောက်တဲ့ဘုံနဲ့မြောက်တာပဲလောက်ကြဘဝဆိုတာရှိရင်တိတ်ခါဆိုတာကြံဖို့လိုအပ်တယ်ဗျလူတွေကတိတ်ခါကိုရိတ်ခါနဲ့လဲကြဒါပဲဘတော်မှာသူများတိတ်ခါကြအောင်မလုပ်ပါနဲ့ရှိမိတာတိတ်ခါကိုတက်အောင်ပဲလုပ်ပေးပါကိုကတိတ်ခါရှိအောင်လုပ်ပေးမကိစ္စဘာဖြစ်လို့တိတ်ခါမဲ့အောင်လုပ်ရတာလဲဂုံတက်အောင်လုပ်ပေးမကိစ္စဘာဖြစ်လို့ဂုံမဲ့အောင်လုပ်ပေးရတာလဲမလုံးနဲ့နော်ခံရမှာနော်ပြီးတော့နံပါတ်ဓမ္မမစ္စယကိုတတ်တဲ့အတတ်ပညာကိုသိတဲ့အသိသူများသိမှာဆိုတော့ကိုမျိုးမျိုးလောက်ပဲဘယ်တော့အဲ့လိုမတွေ့နဲ့ပမာမှာရှိတယ်နိုင်ငံခြားသားဆိုမတရားတော့မဲ့ပုံစံမျိုးမှားစီဆရာတော့လက်ထက်မှာကြည့်လိုက်နိုင်ငံခြားသားအများကြီးလားအခုလည်းပေါ့ဆရာတော့စီမှာဆိုရင်နိုင်ငံခြားသားအများကြီးပဲစိတ်ဆိုတာကကိုပိုင်တာမဟုတ်ဘူးအများပိုင်အကျင့်နဲ့ဒီတိုင်းပဲကိုယ်ပိုင်မဟုတ်ဘူးဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တယောက်တော်မှာပမာတွေသိအောင်ဟောခဲ့သေးတာလေပမာကရောလူတွေသိအောင်မဟုတ်နိုင်ဘူးလားဘာဖြစ်လို့ကိုယ်ပဲကျင့်ရမယ်ကိုယ်ပဲသိရမယ်မိစ္ဆာဒိဋ္ဌိတွေမဆိုင်ဘူးတော့မပြောနဲ့လေ
ไอ้มิสซาเดจิโลนามแห่คันเนี่ยปกเลยตะคาจังโกแท้ตบอกก้องอีก้องนี่ตัดตาเป้โบลงวนเลวจุยโบลงวนเลวโกเป้กูจุยได้คามาจี้นี่ดาမျိုးชี้ก้องชี้เลยมั้ยตูเป้จุยตูจุยได้คามาแล่ดาไม่จี้บ่ไงงานญาติอย่าไม่จุยไม่จุยบ่จุยพี่ส่วนแล้วเว้ยไอ้จุยดาเนี่ยปะไตปะต้อมากုံจี้ติอยู่เนี่ยเปล่าเลยไม่ชี้ดิหรอกซ้าได้ปกเลยเปียปะต้อมาไม่ตินบ่แล้วไม่จุยแค่ดิแกไม่จุยแค่ดิอุตส่าห์จ้องแต่แค่ดาแน่มาไม่ได้หรอ
အဲ့မဲ့နက်ကန်ကောင်းနေပြောပါမှာကျွေးသူမွေးသူရှိရပြတခါကြရင်ပေါ့နော်စံမွေးဖြည့်ပြီးတဲ့ခါမှာပေါ့စံမွေးဖြည့်ပြီးရင်သူဒီစားတော့ဆန်ဆန်ယူရတယ်ကျောင်းသားတွေကကိုယ်တော့တခါမှမယူပါဘူးဘာလို့ကိုယ်လည်းကိုယ်ကမွေးလေသူကယူရလိုက်တဲ့ဂျပန်စားတော့ဆန်အဝါစားဒေါ်လာ30ပဲနဲ့တော့ရှာမှာပြောလိုက်တယ်ငါမလိုက်ဘူးရှင်းမလေးငါမလိုက်ဘူးအဲ့ကိုယ်ကတွေ့တာကနှစ်ချက်ခွဲပဲစားဖို့တ
ကျန်ကျန်ပန်းပန်းအခြေကိုသာကစ်လို့ရတာအတိကိုကစ်လို့ကြလို့ဘူးလေဗျာအဲ့ဒါအတိကိုကစ်လို့ထားရင်ဘရောမတရားမရနိုင်တော့ပြီးတော့ဘရောမပညာတတ်မဖြစ်နိုင်တော့ပညာတတ်မဖြစ်အောင်ပြီးတော့အတိမဲ့အောင်လုပ်တာဓမ္မမရှိရခုနကလောတကတည်းကကံကောင်းသွားတယ်ဗျာဓမ္မမရှိရဓမ္မမရှိဘူးရှင်းစရာလည်းအကြောင်းမရှိဘူးလေဘုန်းကြီးဘုန်းကြီးဆိုတာဘာမှဖြစ်ရှိတယ်မလို့ဘုန်းကြီးရင်ကရှိတာဒါမရှိတယ်အဝ
Korean ma Korean name shi bu, Islam name shi bu, Hindu name shi bu, Bada cha name shi bu, Buddha Bada name shi bu, Lu wan lu wei shi. Phaya ko dai ga Buddha Bada ma byaw le. Tila tamani pinya ma byaw la le. Ko jin dia kaung lu shi me, ko jin dia ma kaung lu shi me, da Bada name sai. Sai tha tin ji de po shi me, sai pyan lwe de po shi me, da Bada name sai. Man kan de twei kho shi de po shi me, ma yun de twei de po ko shi me. Da le Bada name sai. A ja u zin lo atam ji ba le. ခါကြပမာနိုင်ငံမှာနာရောမနာနဲ့ကိုယ့်ကပမာနိုင်ငံမနေလို့ကိုယ့်ရဲ့ပမာနိုင်ငံမနေရင်တည်အသေးတွေကိုသူများမသိစေခြင်းတဲ့အဖြစ်မျိုးဘတ်တော့မှမရှိစေနဲ့။အဖြစ်တည်း။စဉ်းစားကြည့်ဥစဉ်တို့တွေးကြည့်တာပေါ့နော်။နျူကလီးယားကိုပိုင်တဲ့ပုံကိုယ်ပြီးအနာဒီပါဒဝရမလေးသိခါပြတဲ့တမာဒီကမြေအပြစ်ကိုသိခဲ့မဲ့ဆိုရင်နျူကလီးယားတို့ဆုံးမှာပေါ့။အဲ့ဆိုကိုယ်မသိဟုတ်ဘူးလေ။ကိုယ့
ဒီနေ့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 ဒ
တယ်ဆိုတဲ့ပုံကိုယ်တွေကြည့်လို့နော်ကိုတိတဲ့ဒီသူမြောက်မသိစီခြင်းတာမျိုးကိုတက်တတ်တဲ့သူမြောက်မတက်စီခြင်းခြင်းတာမျိုးရှိတတ်တယ်အင်္ဂလိပ်လူမျိုးသိတဲ့ဘောကြတယ်ဒါကြောင့်သူစကားကလေစီပွားရေးလုပ်စားလို့ရတယ် speaking class ဖွင့်လို့ရတယ်ဘရောမှာပညာကိုချန်ပြီးမသိဘူးအကုန်သိတာဒါကြောင့်ကဘာမှာသူစကားပြန်တာဒါကြောင့်ဗမာနိုင်ငံမှာလူမျိုးအများရှိတယ်သူတို့လူမျိုးလည်းမတိုးတယ်လို့သူတို့စကားလည်းမပြတ်ဘူးဘာဖြစ်လို့သူတို့လူမျိုးပဲပြောရမလို့တွေးထားတာ哦ဦးဇင်းတို့ကသားပမာစကားပြောပါဖြစ်လို့ပြောလို့ရတာပဲလေ language ဆိုတာ communication တဲ့သင်တာ哦အဲ့လိုမဟုတ်ဘဲနဲ့ငါ language ကိုဘယ်သူမှမသိရဘူးငါသေးသွားရင်ရပ်သွားမှာပေါ့အဲ့လိုကြီးအတားမရှိပါဘူးနော်တကယ်လို့များပေါ့နော်ဘယ် message ရှိရှိအာဝါဒ message ရှိရှိကုလ message ရှိရှိ
မကောင်းတဲ့အကြောင်းတကူရှိရင်မကောင်းတဲ့အကျိုးကိုယ်စီလာမှာပဲကြည့်ရအောင်တကူစီနော်တချို့ပုဂ္ဂိုလ်တွေကနေရာအခြေကြီးနဲ့သိချမ်းတာပဲချမ်းနဲ့ချမ်းတာတယ်ချမ်းတာကလာပါမစီရမရှိတော့ပြီးတော့နေရာအခြေကြီးပိုင်ဆိုင်တယ်ပါဝါသာမစီရမရှိတော့ဒါပေမဲ့အပေါင်းသင်သိနေတာပဲအဲ့ဒါကြည်လေးလေးအခြေချမ်းလေးလေးပဲပါတိမြဲလည်းမရှိဘူးရှိတဲ့သားသမီးလည်းကိုယ်နာမကပ်ဘူး ဒါကုလားမရှိရရှိတော့တချို့ကြားလေးလို့မဟုတ်ဘူးမွေးရရှင်မွေးလုံးနေအိုးမွေးရတော့တော့ကိုမွေးတယ်အပေါင်းနေနေပေါ်ကုလားမရှိရမရှိတော့ဒါပေမဲ့မွေးတာမွေးနေတာကျွေးစရာမရှိဘူးလာပါမရှိရရှိတော့ကျွေးစရာမရှိဘူးဒါပဲဆိုမဟုတ်ဘူးတချို့ဆိုရင်ကျွေးကြော်ရက်ကောမှနေနေမွေးတဲ့တန်နေတာမို့တပြုတ်ပြုတ်အဝါသာ မေစီယာရှိရင်နေစီယာမရှိဘူး။ဒါကြောင့်လူတယောက်နဲ့တယောက်မတူဘူး။နေစီယာရှိတယ်ပေါင်းနေမရှိဘူး။ပေါင်းနေရှိတယ်နေစီယာမရှိဘူး။နေစီယာရှိတယ်ပေါင်းနေရှိတယ်စားစရာမရှိဘူး။အဲ့ဒါကြီး။စားစရာရှိတယ်အပေါင်းနေမရှိဘူးဘယ်သူကြည့်မှာ။ဒါပေမဲ့ဝန်နာမရှိရ။တချို့ဆိုရင်လေမိသားစုတစုမှာအဖေဘက်နာမည်ကြီးတယ်။အမေဘက်နာမည်မကြီးဘူး။တချို့ကြတော့အမေဘက်နာမည်ကြီးတယ်အဖေနာမည်မကြီးဘူး။အမေဘ
သူလဲမဖြစ်ဘူးဒါပဲလေအဲ့ဒါပြောတာပဲနာမည်ကြည့်တာတိတ်ခါရှိတယ်ဆိုတာဟိုနာမည်ကြည့်ရရှိမရှိနေဆိုင်တယ်ဝိသခါမှာလေယောက်ျားရှိပါတယ်ပုံနာအဝရဏမိဂါရတထေကြီးရဲ့သားပုံနာဝရဏပုံနာဝရဏအဲသူရောက်ကြတယ်ခါမကြဘူးဘုဒ္ဓခါပဲကြတယ်ကြည့်အောင်ဘုဒ္ဓကုလမစီယာရှိမရှိကြည့်မယ်ဝိသခါမှာလေတခြားလူတွေအထင်ကြီးတာတွေတခြားလူတွေလာပြီးတော့ပေါင်းတင်လောက်တာခဏခါတာသူမှလေအာသမီ20အာသမီ20မြေ400ပြီးတော့မြင့် 8000ကြည့်လိုက်ကြည့်လိုက်ကုလားမရှိရမရှိတာအာသမီ20မြေ400မြေ800သူချမ်းသာတော့ပြောမနေနဲ့နော်သာကေတဆိုတာသူတို့ရောက်ပေါ်လာတာအဲ့မဒီရောင်ဝယ်ရှိတဲ့သာကေတပြောတာမဟုတ်ဘူးဒီလောက်များတယ်လို့ဘာလဲကြွေးမှာလဲလာဘမရှိရမရှိမှာအော်လာဘမရှိရမရှိတဲ့အတွက်ကြွေးနိုင်မွေးနိုင်တယ်လေဒီလူတွေများတယ်ဘယ်နဲ့တော့ထားမှာအဝါဒမရှိရမရှိမှာဝိသခါဆိုနာမည်ကြီးတယ်ဟိုနာမည်ရှိရမရှိတော့အသက်9နှစ်နဲ့တော်တာပါပြည်တယ်ဓမ္မမရှိရမရှိတော့ဘုမမရှိတယ်အဲ့ကြီးအခုဒီအသက်90ပြည့်တော့မယ်ဓမ္မမရှိရရှိမရှိတရားနာတော်မှငါ့ရလို့မပြီးနိုင်ဘူးတရားကောင်းလိုက်တာတရားကောင်းတာလားအဲ့လိုကောင်းတာလားပြီးကြည့်အောင်မခွန်နေတဲ့မိနဲ့တော်တာပါပြည်တယ်ချမ်းချမ်းမဟုတ်ဘူးဓမ္မမရှိရမရှိလို့ကိုသိတာကိုသူများသိအောင်ပြောပြရင်အကောအတိတိုးတယ်လေအဲ့ကြောင့်မရှိကြပါနဲ့မရှိရမရှိကြပါနဲ့နော်လူရလို့ဖြစ်ပြီဆိုရင်အပေါင်းနဲ့ရှိဖို့လည်းလိုအပ်တယ်။နေရာမရှိလို့လည်းမရ။အပေါင်းနဲ့ဆိုကိုစီလာလည်းအေးရဆုံးနေကြည့်မျက်နှာငယ်ရတာပေါ့။မျက်နှာသိပ်ပူရတာပဲ။ကြာရင်အမလာပါနဲ့ငါရပါလေ။ငါငါမြန်နေ။အာကိုမိဘနဲ့မိတ်ဆက်မပေးချင်ဘူး။ဘာလို့ကိုမိဘလဲ။လူရမုံဝင်လေ။ကလန်းလေး။စောက်ထိုးလေးမုံမျိုးလေးဆိုတော့အာမိတ်ဆက်ပြန်မှကြောက်တယ်။ဒီတိုင်းပဲနေရာဆုတ်ပြတ်နေရင်အင်ကိုမခေါ်ရဘူး။ကိုမကျွေးနေမွေးနေတဲ့အချိန်မရှိတော့မျက်နှာငယ်ရတယ်။ဘာလို့မှလည်းလူဘဝတခုကအခုထိဒီလူတွေမသိဘဲနဲ့ကျွလုံနေလိုက်တာအော်ဘာသမီးရှိရလဲကျွလုံတလားမင်းနဲ့အာဒီနာဒနာတွေလုတ်တယ်လုတ်တယ်လုတ်တယ်အဲ့မဲ့ကုလားမရှိရပေါ်လာမင်းနဲ့ပိတုနဝါစာတွေပြင်ထားကြလုတ်တတိရှင်လုတ်ခဏရေရှိမှလုတ်ပါသူများလို့တိတ်ခါရှိကျင်တယ်ဆိုရင်တော့သူများရှောက်လို့တော့မလုပ်ရဘူးဗျာအခုကြည့်လေဝိသကတော့သဘောကျဖို့ကောင်းတယ်အကျွဲလည်းကောင်းလားမမေ့နဲ့သူရဲ့ကုသကံတော့ဒီဒီပြည့်ကိုတယောက်ဆိုတယောက်ပါပဲဖဲကြည့်ဥမာဘာမရှိတာလဲရှိတာဆိုရင်ဖဲပါဘာမရှိတာလဲမရှိတာဆိုရင်ပူတော့ရှင်းပါဥပမာဆိုပါစို့အဝါဒမရှိရရှိတယ်ဆိုရင်ဒီနေ့ကစကအဝါဒမရှိရဘူးထုတ်လိုက်တော့နေရာနဲ့ပတ်သက်ပြီးပေးတံလို့ပါဘတော်မှာကိုနေရာချင်းပြူပါနဲ့တခုရှိတယ်သူများတွေနေရာချင်းခင်ပြပါသူများထန်ခင်းနေယူတော့ရော့အမအထိုင်ကိုထိုင်အဖိုးထိုင်ဖွားထိုင်
lobe lai a lo thain lo pi pi so ma ko twe naw so ma naw thain ba naw so ma thain lo le tia tia ba be ba ma mthu ba au shin ma ni lo le a shet kwe da be shin ma bo ngai ji ba la shin ma ni ngai ni shet kwe au ma naw ma ni ngai ba phit le da jaw nia pe tan au chin ma kula mes ya mes ya au ni ba badu po ma ma a pye ma tin be ne badu ne me so pyo ba si badu me so khin ba si ko ma ရှင် ဤ တဲ့ ငွေ ချင်း တွေ ရှိ တယ် အဲ့ ဒီ ငွေ ချင်း တွေ က နာမည် ကြီး တာ ပဲ ဖြစ် ဖြစ် တိတ်က ရှိ တာ ပဲ ဖြစ် ဖြစ် မိတ် ဆက် ပေး တယ် ဘာ မှ မရှိရ ဖြစ် စရာ မရှိ ဘူး လာ ပါ မရှိရ မရှိ အောင် ဒီ တိုင် ပါ လက် ကို ပေး တာ လို့ တာ ရှင် တွေ က ပေး ဖို့ ပြော တာ မဟုတ် ဘူး ဘယ် နဲ့ ပြန် ရှင် တွေ က ပေး ဖို့ ကို တောင်း စား နေ ရ မှာ ပေါ့ တချို့ ရှိ သေး တယ် မလို့ လို့ မရှိ မရှိ လို့ မလို့ ဆို စကား ကြား ပြီး တော့ လှူ လိုက် တာ နောက် ဆုံး သူက မရှိ ဘူး ကြောင်း တော့ ဝင် နေ တာ ပဲ သူ့ မှာ တော့ နောက် ဆုံး တောင်း စား မယ် ပေါ့ မျိုး Roma Lumnone, Piagali, Dana would look at Kama. Dana would look at Kamali. Only be that thing the whole jarabe. Ludiawa, the name of the Sayare Suvin, a jacquedi do a coin. A jacque, a jacque, a jacque. That is Sabo. Sabua, a jacque. Did a Obino, being a genego. Chamaga, Sivalumaga, and the Jacquet. Sumaga, Majin. I will jamai do ye, and I got to end the coup. Tanya was Subo at Nepo. Sabo at the ball. Pido, a low term boot at the ball. From my little woo. Lugeness and Sau show with a food at the elephant. So that there are Lugana Mobu. So that there are Luba Vida, Uza Mesa, Lula Babida. Who Ureka, Unareka, Ajan Lagri of Jimara. Change a man, Barjima, Jibu. Oh, dear, go for me. And you have your mom. But look at Jimmy, my little Louis, you, look at Jimmy, my pin, I die you. Then you come here, Majin, Coco, Tiare. Time you are, Mabi McGann, Miss Yashida Mobu, can he die? Coco, Coco, Kuza Pudre. I said, the Yama Machine, Bessie on Guatemala. အဲ့ချိန်မှာပြောမယ်ဆရာဆရာမရရတယ်မျက်နှာပိတ်လိုက်တာပဲပိုက်ဆံမက်တာပဲသွားမလုပ်နဲ့လေခုမှပြည့်စက်ရှင်ပြီးပြီဟိုဒါကြောင့်ဖျားကစားမဲဟာထဲကပဲလှူခိုင်းတာလှူချင်မှလှူဟိုဒီ 我拍上，就在阿龙出来比较拍上了，哪里碰到我出来的？太差了，那那里，没得没得了。哎呀，阿娃他们写的没写完呢，姑娘们写的没写完呢，老板们写的没写完呢，我那没写呀。他说爸妈批下讲没写，他们也讲那个，我那把他拿没了。到那一打，讲那一打，再看起来打，关键呢讲那一打，哪里表没表那一打？阿拉讲表全部都错啊，都没有哩。 တိတ်ခါချဖို့ဆိုရင်200မရှိဘူးပမာလောက်တော့ပမာပဲရှိတယ်ကိုနိုင်ငံသားကိုလိုမျိုးတိတ်ခါကြောင့်ပြောတတ်တာပမာလူမျိုးပဲရှိတယ်အောက်စရာပဲသူတို့ပဲတရားဥဒေနာနေသူတို့ပဲတရားတည်တာနေကဘာမှသူကထိတ်တန်းနံပါတ်ကြည့်လိုက်အောင်နိုင်ငံ200ရှိတာအခုစပြောက်ယူတယ်မသိဘူးဥစဉ်ကြည့်ကြည့်လိုက်တာတရား900ခေါင်းရှိတာမှ200ကိုနံပါတ်ကတရား900ခေါင်းဟိုအောင်မှာသုံးဖို့ရှိတယ်အောက်ကကြည့်တော့ဟုတ်ဘူး ပြောလိုက်ရင်လေဘတော်မှာတော်တော်ပြီးတော့ပြောတော့ကိုယ်နဲ့ပမာပါလေအာရှင်ကတော့ပမာမို့တို့ပဲလူမျိုးတွေမှာတော်လူမျိုးမဟုတ်ဘူးပမာလူမျိုးပမာတဲ့ထဲတာနော်ဟုတ်ပြီအဲ့ဆိုရင်ဥစ္စာတော့တကယ်လို့များပေါ့နော်အာဝါဒမစ္စယာရှိခဲ့မယ်ဆိုရင်ကုလမစ္စယာရှိခဲ့မယ်ဆိုရင်လာဘမစ္စယာရှိခဲ့မယ်ဆိုရင်ဝဏမစ္စယာရှိခဲ့မယ်ဆိုရင်ဓမ္မမစ္စယာရှိခဲ့မယ်ဆိုရင်ဘာတွေလောက်တတ်တယ် မစ္စယာအားကြီးလာတဲ့အခါမှာအိတ်တာမြန်လွန်တာဖြစ်တဲ့အတွက်သူကဒုစရိုက်ကျွန်းလုံးတော့ငါအဲ့ဒါကြောင့်ဒုစရိုက်မကျွန်းလုံးအောင်ဆိုပြီးတော့မစ္စယာတွေကိုရှော့အိတ်တာကိုရှော့ဖို့ပြောတာအိတ်တာမစ္စယာဆိုတာသူများနဲ့ပတ်သက်ဖြစ်တာလေအဲ့ဒါကြောင့်ဘုရားကအိတ်တာမစ္စယာကိုရှော့ဖို့တကယ်တော့တတ်ဖို့ပေါ့နော်ဒါပေမဲ့သူစမ်းတာတော့တာမပြင်အောင်သိသွားတာတော့တယ်အိတ်တာမစ္စယာလုံးဝမရှိတော့ဗျအား
counter အာကြည့်ပြီးတော့လေကိုကိုကိုစိတ်တက်ကြောင်လို့တဲ့ပုံကိုယ်လေးဘာလို့တက်တယ်လဲ
သူဆိုတာမကောင်းတာကိုလောက်တတ်တယ်သူဆိုတာဒေါသကိုချိန်ခံတာနော်ဒေါသချိန်ခံဒေါသလို့ပြောရင်ဒေါသဧဒံမေဆူယာကောကောစာလေးလုံးစလုံးသိရမယ်ဘိဓမ္မာသင်တဲ့မတက်ခင်ကလောဘလို့ပြောတဲ့ပုဂ္ဂိုလ်တရားဘိဓမ္မာသင်တဲ့တက်ပြီးရင်လောဘနဲ့မလုံတော့ဘူးလောဘဒိဋ္ဌိမာနအဲ့ဒီလောဘဒိဋ္ဌိမာနကိုအကြောင်းပြုဖြစ်တဲ့စိတ်ကလောဘမူစိတ်၈ပါတက်ထားတဲ့အဆင့်တန်းနဲ့ညီမျှတဲ့စကားကိုပြောတတ်အောင်လေ့လာထားရတယ်တက်တာတော့ဘိဓမ္မာသင်တဲ့ပဲအရင်တော့ကလောဘပြောတယ်ဟိုတဲ့လောဘမလုံပါဘူးလောဘဒိဋ္ဌိမာနအဲ့ဒီအကြောင်းတရား၃ပါးကြောင့်ဖြစ်လာမှာကလောဘမူစိတ်ရှိပါကျุလုံးမဲ့ဒုစရိုက်က9ပါဒီတိုင်းပဲဒေါသကိုအခြေခံတယ်တကယ်တော့ဒေါသအိဒါမေစရိယကောကုစာဖြစ်လာမှာကဒေါသမှုစိတ်2ပါဟုတ်ပြီနော်အဲ့ဆိုရင်ကျุလုံးမဲ့ဒုစရိုက်ကတကယ်ဆိုရင်10ပါရှိတာမှန်ပြီမဲ့10ပါစလုံးကိုဒေါသနဲ့ကျุလုံးတာမဟုတ်ဘူးကြည့်အောင်1လောက်ပြီဗျပါပါနာတိပါဒပါပြတော့တက်ဖြစ်နေရတယ်မချိနဲ့လို့ပေါ့မုန်းလို့ပေါ့မတက်တော့ပေါ့ပြောမှာပေါ့ရှင်ပြရဲ့ဒီလူတွေမကြက်တာမဟုတ်ဘူးပေါ့အမိတ်ပြီလို့ဒါကြတော့ကြောက်လို့ကြောက်ကြောက်မကြိုက်မကြိုက်မုံမုံဒေါသဒေါသပဲအဲကြောင့်မို့ဒေါသလို့ပြောရမှာသောကပရိဒေဝဒုက္ခဒေါမနတာပါတယ်နော်မမိနဲ့နော်ကြောက်လို့ကျူးလွန်တာလည်းပဲအနာတိပါတာပဲအမိတ်ရဘာအမိတ်ရရဘာရရဘာအပေါင်ဆိုင်မှမဟုတ်ပဲချက်တော့တော့ကျွနော်အပြစ်ပဲပါဏာတိပါဠိကျွနော်လည်းပုဂ္ဂိုလ်ဟာကြည်လားအသက်သာဆုံးဟာယောဂများမယ်ဟုတ်ပြီနော်ယောဂများမယ်ပြီးရင်အသက်တို့မယ်အသက်တို့မယ်ပြီးရင်အသက်ခံရမယ်ဒါကခံလာရတဲ့ချက်ခန္ဓာရက်ပြီးပြီးရင်ငရဲအငရဲခဏထားနော်ပါဏာတိပါဒယောဂမြန်မယ်အရင်တော့ကသူပက်ပက်ဆက်ဆက်လုပ်ခဲ့တော့ကတော့ပြုတ်ခဲ့တဲ့ပုံစံတွေအခုယောဂမြန်မှာငါ့ကိုဘယ်သူမှမကြည့်ဘူးလားပြောလို့ဘာသနာဆက်လို့ခါကျဦးဇင်းတို့စိတ်ကိုတော့ပြန်တာပေါ့နော်တန်းကျောင်းမြန်မြန်ပြောပါတယ်ကိုကိုမုန်းခဲ့တဲ့ပုံစံတွေကိုချစ်တောင်းအခုလည်းအတင်းသွားကိုကိုရိုက်ဆက်ခဲ့တဲ့ပုံစံတွေတနေ့ကျရင်ကိုရှေ့ကိုရောက်လာနိုင်မယ်ဒါပေမဲ့စဉ်းစားမြင်တဲ့ပုံစံနဲ့တော့မဟုတ်ဘူး။နှိပ်ပါတဲ့ပုံစံရောက်လာနေမယ်။အဲ့ဒီချင်းကြရင်တဏှာတနှောင့်သားကိုမွေးတာ။အခုလည်းမွေးတာ။အဲ့လိုမွေးရင်သူ့ကိုပြန်စော်ခိုင်းရင်ကိုယ်လည်းသူ့လိုပြန်ဖြစ်နေမယ်။ဘယ်တော့မှအောက်တန်းကြတဲ့စိတ်ကိုမမွေးနဲ့။အောက်တန်းကြတဲ့စိတ်ကိုမွေးတဲ့ပုံစံတွေအထက်တန်းကြားစရာအကြောင်းမရှိဘူး။အခုကြည့်ယောဂများတယ်။တကယ်စဉ်းစားကြည့်။ခန္ဓာရှိတဲ့ပုံစံအားလုံးကဒုက္ခဆိုတာမှန်ပေမဲ့ယောဂဖြစ်တာမဟုတ်ဘူး။အဲ့မယောဂဖြစ်ကြတယ်အော်ယောဂဘယ်ဘွားနဲ့မွေးကလေးကယောဂလေးနဲ့တနာတနာလိုက်တာတနာလိုက်တာကကြည့်တတ်တော့သူတယောက်တယ်ဒါမဲ့ယောဂပါလာပြီဆိုတာအမေအဖေတွေစိတ်ဆင်းရရပြီသူရဲ့မျိုးတွေအကုန်ဒုက္ခရောက်တယ်ဟာဒီကလေးလေးကလေးချူချလိုက်တာပြင်းမနေတာနောက်ဆုံးပုံကြီးရောက်လာရှင်မရရဲ့ဝယ်ပေါင်းတနာပေါင်းဦးဇေဝယ်တာ9ယောက်ရှိတယ်သာသမီ9ယောက်ရှိတယ်ကြုံဘူးတယ်ဒါကြောင့်မို့ကိုကသူများဒုက္ခပေးခဲ့ရင်ကိုကသူများကိုဒုက္ခပြန်ပေးတာတို့ပဲအခုကြည့်အမေတွေဒုက္ခရောက်ပြီဒုက္ခများတဲ့အတွက်ပဲအမေကပြောမှလည်းအသက်တူတဲ့အတွက်မွေးပြီးသိမကြအောင်သေပြီတစ်နှစ်မှသေထားပါအောင်တစ်နှစ်မှသေဖြစ်မဆန်ဆန်ဘူးအမေဆိုတဲ့ပုဂ္ဂိုလ်ကပြီးတော့တာဝူလေးလည်းဖြစ်တယ်ပြီးတော့ဖိုးဖွားတွေမြည်ဦးပေါ့တစ်နှစ်သားလေးကိုတွေ့တဲ့ခါတိုင်းငါသားလေးဆိုရင်ငါသားလေးဆိုရင်ဟောနှစ်နှစ်သားတွေ့ရင်ငါသားလေးဆိုငါသားဆိုဘယ်တော့ဒုက္ခများလဲလုံးတော့ငါပက်ပက်ဆက်လုပ်ခဲ့တာလေအခုလည်းလုပ်တာလေဒေါသမကျင်နှံလို့ဖြစ်ကောင်းဖြစ်မယ်အိဒါကိုထက်တာလို့ဖြစ်ဖြစ်ကောင်းဖြစ်မယ်မစ္စရိယဘာနဲ့မှမမျှကျင်လို့ဖြစ်ကောင်းဖြစ်မယ်လုံးတယ်ကြက်တယ်လို့လို့လုံးတဲ့အတွက်ရလာမယ်ကြိုးဟာချစ်ဩယောဂများတာနဲ့တည်းအဆင်မပြေအသက်တူတာနဲ့တည်းအဆင်မပြေအသက်ခံကြည့်တချို့ပြောတယ်ဒီငယ်ငယ်လေးနဲ့လေသူကဘာပြည့်ကျွနှုံထားလို့လေဟုတ်တယ်အခုကဘာပြည့်မှကျွနှုံတာမဟုတ်ဘူးဒါပေမဲ့သူပက်ပက်ဆက်ဆက်လုပ်ခဲ့တာဘယ်သူသိလို့လဲကံဆိုတာမျက်နှာမလိုက်ဘူးအသက်ရွယ်ကြီးငယ်တာကြီးကြီးတာကြီးဘူးမဆိုင်ဘူးလှုပ်ထိုင်ပေးမှာပဲတချို့ရှိတယ်အသက်ခံတာ
တ်ခံရအရွယ်မဆိုင်ဘူးစတုံးလည်းဖြစ်ဖြစ်မယ်နှစ်ဆယ်လည်းဖြစ်မယ်ဆယ်ရှစ်လည်းဖြစ်မယ်ပုံနေတာပဲပို့ဘယ်လိုလုပ်လဲလောက်ထမ်းကံတော့ပြန်လာလိမ့်မယ်ပါဏတိပါဒနဲ့ပတ်သက်ပြီးတတိထားဖို့တစ်ချက်လေးပေါ့နော်ဖြစ်နိုင်ရင်ဘယ်တော့မှမတတ်ပါနဲ့ဖြစ်နိုင်ရင်ပြောတာတခြားကြောင့်မဟုတ်ဘူးတစ်ခါကျဥစ္စာတော့ပါလေစိတ်ကိုမနိုင်တဲ့အခါမှာလူမတတ်ပြီမဲ့ချင်းတတ်တာမျိုးချင်းတတ်တာနဲ့လူတတ်တာပါကွာလဲပေါ့နော်ချင်းလူသူတို့ဘုံကြည့်လားချင်းကအပယ်လူကလူဘုံကံအောင်ပြန်ကြည့်မယ်ချင်းကအကုသို့လူကကုသို့အဲ့ဒီမှာစကားသွားတာချင်းကိုတတ်တာလည်းတတ်တာပဲလူတတ်တာလည်းတတ်တာပဲဒါပေမဲ့ဘုံရယ်ပြီးတော့ตุ้มมาชื่อนี่แหละอาจารย์เตียนกั่นเนี่ยไม่ดูอ่ะจ้ะโลตัดตาโออาหุโลดิอ่ะရှင်เปียตัวมุฑตาลงเนี่ยดิมันน่ะดิมุฑตาลงตาทําไมหุฑตาหุฑเตกั่นจ้ะดูขึ้นล่ะกั่นโอตัดตาเนี่ยดูရှင်ตัดตาเนี่ยโลตัดตากว่าเลยพี่รออัสไซดาเนี่ยกว่าเลยရှင်จ้ะรอพักเนี่ยยัดเลยเนี่ยปลอกตัวเลยโลตัดเลยเนี่ยตัดพุทธะอายจุซ่าล่ะအာဘယ်နာနေတော့ဘလို့လို့ချောင်းချောင်းလို့လို့လောရတယ်လောက်ကိုရှုံနေတာပဲတပ်ပြင်းလည်းပဲမမေ့နိုင်ဘူးချင်တတ်တာဘယ်တော့တမတ်ကုန်မသိတော့ဒေတာမနေတဲ့ပို့လိုက်သေသွားဟောသေသွားပြီဒီလောက်ပဲဒါကြောင့်မို့ဒိတ်ဒီတိတ်ခါညင်းနေလေအကုသို့ကြည်လေလေပဲလူတွေကလောလောကူပဲလောလောကူပဲအဲ့ဒီပါဏတိပါဒလုတ်တဲ့ထဲမှာပေါ့နော်အမေတွေအဖေတွေမပါနိုင်ဘူးဆိုရင်တရားကျင့်တဲ့အရိယာမပါနိုင်ဘူးလား။အပြန်စင်စား။လုံးသိတဲ့ဟာကြီးတတော်ကိုတတော်ကိုအဝန်ဆင်ရပဲလူတွေလေ။စုံပါစုံမှာရွာလိုက်မိရှုပ်ပြတယ်။အဲ့ဒီရွာထဲမှာမေတ္တာပွားနေတဲ့ဇံရတဲ့ပုံပဲမရှိနိုင်ဘူးလား။တရားကျင့်နေတဲ့အရိယာတွေမရှိနိုင်ဘူးလား။အဲ့ဒါကံကလေရိုးရိုးပါဏတိပါဏမို့ဂရုကံခေါ်တယ်။ကံတောင်းသွားတယ်ကရုကကွန်ဖန်ဟိုစီပဲဘယ်မှာမရောက်ဘူးတတဲ့ပုဂ္ဂိုလ်ကသိတဲ့ခါမှာငရေရောက်တာမှန်ပေမဲ့ငရေကတက်တူသေးတယ်အဝေစီကတော့ကျုပ်ကတ်သွားပြီအောက်ဆုံးငရေဘုံကလေငရေရှစ်ထပ်လို့ကြားဖို့မှာပေါ့နော်ငရေရှစ်ထပ်ဆိုပေမဲ့ငရေတစ်ထပ်တစ်ထပ်မှာပေါ့နော်ငရေငယ်တွေအများရှိတယ်ရှစ်မှာလေးခုဒီမှာခုအခုငါကငါကဆိုရင်20ရှိတယ်ငရေငယ်နဲတာမဟုတ်ဘူးငရေတွေကအဲကြောင့်ပါဏာတိပါဒသူများမတတ်ပါနဲ့စိတ်ပါလက်ပါတတ်လေလေအကုသို့ကျိုးများနေလေပဲဆိုပါစို့ဗျာပုံနာတရားပုံနာသူတို့ရစ်ပူစော်တယ်ပေါ့နော်သူပြောတာတော့ရစ်ပူစော်တကယ်တော့ရစ်ပူစော်တဲ့တရားမဟုတ်ဘူးသူကိုးကွယ်တဲ့ပုဂ္ဂိုလ်ကိုကျေနပ်အောင်လုပ်ပေးတယ်အဲ့ဒါရစ်ပူစော်တဲ့ခေါ်တာအဲ့ဒါနဲ့ပုံနာကနေတော့စိတ်တကောင်စိတ်တကောင်ကိုတတ်မှာဆွဲလာတာစိတ်ကလေရည်လဲရည်တယ်ငိုလဲငိုတယ်ရည်တာကတော့ငါလုပ်ခဲ့တဲ့ကံကုံတော့မှာမို့လို့ပျော်တာဒါကြောင့်ရှိတာငိုတာတော့ချောင်းမဟုတ်ဘူးတနာတာငါလို့ခံရမှာဒီစိတ်ကလည်းပဲအတိတ်ချစ်ချစ်ချင်းတော့ကပုံမှားပဲသူလည်းပဲရစ်ပူစော်ဆိုတဲ့စကားတွေကိုလည်းအမှားလုပ်ခဲ့တာသူဆိုရင်လုပ်တာဘယ်ဖះမှာခွင့်မပြုဘူးဖះမှာမို့ဒူတာမကြိုက်ဘူးတတ်တာဘယ်သူကြိုက်မှာတော့တတ်တဲ့လူပဲကြိုက်တာလေအသက်ခံတဲ့ကောင်ကြည့်ပေါ့ဒါပေမဲ့အဲ့ပုံနာကတတ်တယ်ဆိုရင်ချက်ချင်းတတ်တာမဟုတ်တပ်ဖို့တွေ့သူကပုပ်ပါမတတ်ခင်မှာတတ်ဖို့စိတ်ကူပေါက်နေတာမုံစားတတ်တဲ့ခါမှာအာပါတတ်တာပရာတတ်ပြီးတဲ့နောက်မှာလည်းငါဘလို့တတ်လိုက်တာလို့အာကုသူကလေးစက်တက်ပါလာတာအဲ့ဒါကိုအာစိတ်နှကံလို့ခေါ်တယ်တတ်တိကအနန္တရတတ်တိတတ်တိတစ်ခုမှာဘဝသုံးခုပါတယ်ပိစုတ်ကဘဝမှာလည်းအကျိုးပေးနိုင်တယ်ပြီးတော့နောက်ဘဝမှာလည်းအကျိုးပေးနိုင်တယ်အဲ့လိုမဟုတ်ရင်အကြောင်းတက်ဆိုင်ရင်အကျိုးပေးကိုပြင်မယ်ဆိုအချက်၃ချက်ပါတယ်ဆိုရင်ဝိသီတခုဖြစ်တဲ့အခါမှာ၃ခုဆိုရင်ဝိသီကကတတသိမ့်ဖြစ်တယ်ဆိုရင်ဘယ်လောက်များမလဲဒါကြောင့်မို့ဒီပုံနာကစိတ်ကိုအပါတတ်ခက်လာဖြစ်တဲ့အတွက်ဒီ
ဘယ်လိုမှမစင်းနဲ့အခုလိုလေလောက်ရှင်လည်းလောက်တော့ရမှာနေတဲ့လောက်နေတာလေကြက်တွေဆိုရင်ပြီးတော့ငှက်တွေနေတဲ့လောက်နေတာပဲဒါဆိုရင်ယောဂအမြတ်အသက်တို့မဲ့တက်ခံမဲ့ယောဂအမြတ်အသက်တို့မဲ့တက်ခံမဲ့ဆိုတော့ဘယ်လိုမှလောက်မလဲအခုလိုမလောက်တာလေနေတိုင်းလောက်နေလို့ကိုလောစရာလမ်းမရှိတာဘယ်လောက်ကြလဲပြောအခုပုံနာအဲ့ဒါနဲ့ပုံနာတွေ့လိုက်တဲ့စိတ်ကိုမင်းကတော့လောက်တော့မလောက်တော့ကံကမလောက်
Who greatest to this guy in Noma? Chununa, a doma, a pass in it. Who gonna mind me out on the carpet, save a sham? Papito Puera, Papito Capuera. Who went? Capue. Who went, mamma? Capue, manna. Little Papito, who guera? ပြန်တရားတန်ရဲ့နတ်တော်မှာပဲကြည့်တာအဲဒါဆိုဆိုတဲ့ကုန်းတစ်ခုနဲ့လုံတော့မယ်ကိရိတာကင်းစင်တော်မူသောမြတ်စွာဘုရားကိုပေါင်းတဲ့ငယ်ချင်းကငယ်ချင်းကောင်းမှာပေါင်းနေတာလေဖြူစင်ဂျာကိုလိုချင်တယ်ဂျူတာရာလိုချင်တယ်သူသူကိုယ်ကိုယ်ပဲဒါငယ်ချင်းထဲမှာတော့မှာဒီလိုမျိုးကိုအဖေပဲဖြစ်ဖြစ်ကိုမေပဲဖြစ်ဖြစ်လူကြားထဲမှာသွားတဲ့အခါတိတ်ခါရှိတဲ့မိဘပဲဖြစ်စေချင်တယ်အဲဒါမ
ကျွန်တော်ကိုကိုကိုကတော့ဘာကြောက်ကိုကကြည့်哦ဖျားဆိုတဲ့ပုံကိုဖျားပြပြဖျားပြတဲ့ခါမှာအရဟံကိလေသာကင်းနေလောဘဒေါသမောဟမရှိတော့ဘူးလောဘကြောင့်ကျွန်တော်ဒုစရိုက်လုံးဝမရှိဘူးကိုဒေါသမဲ့ဒေါသကြောင့်ကျွန်တော်ဒုစရိုက်ဝေးကြီးဒီတော့တန်ရှင်းစင်ရတဲ့ပုံကိုဥစဉ်ကိုကိုကတော့ပါဆန်းနိုင်မှာလို့ဘာဖြစ်လို့လဲလမ်းပြဖို့အတွက်ကိုကကြားမဟုတ်ဘူးတိုင်းမကြည့်နေဖို့မဟုတ်ဘူး
မှားတယ်ဗျဘုရားဘာသာနာမည်ခံပြီးဘတော်မှာအပြစ်မကျူးတော့မှာလေကိုကြက်လို့ကိုလို့တာပြောပါဘာလို့ဘုရားပြောတာရှိပါလားဘုရားအတန်ရဖို့ရှင်များပတ်သက်ပါဘူးရက်တယ်ဆိုရင်တော့ယောဂမြတ်တခြားကြောင့်မဟုတ်ဘူးယောဂမြတ်ခြင်းအကြောင်းကရှိုင်းနဲ့ဒီစက်ရိုက်တာနဲ့တာနှိမ့်ဆက်တာအားလုံးဒီယောဂမြတ်ခြင်းအကြောင်းအသက်တူတာဒီပါဏာတိပါဒတတ်ခဲခြင်းအကြောင်းအသက်ခန္ဓာဒီတတ်ခဲခြင်းအကြောင်းဒါပါဏာတိပါဒအဲမလောက်ပါနဲ့ဘယ်သူမှလည်းမနှိမ့်ဆက်ပါနဲ့လူတွေလေးကံမကြောက်တာကြောက်စရာကောင်းတဲ့တဲ့ဖြစ်ဒါကြောင့်မို့တေမင်းမင်းထုံးကိုနှလုံးယူပြီးတော့ဘဝပြဿနာအကောင်းဆုံးပဲတေမိရှာထူးရမှာသိကြတယ်ဘယင်ဖြစ်မှာကိုကြောက်နေတာ16နှစ်တည်တည်စကားပြောဘာဖြစ်လို့လဲဆိုတော့ဘယင်ဖြစ်ရင်လို့ချင်တယ်လောက်ရမယ်။ဘာဖြစ်လို့သူပြည်တာလဲဆိုတော့တေမိရဲ့လို့မွေးလာပြီးတဲ့ခါမှာဘင်းသားတော့ဆိုတော့ဗျာချီအောင်มาထားတာလေ။ဒီချီကိုမြင်တာ ਨੇ ဒီချီကိုငါမြင်ဘူးတယ်ဆိုတော့အဲ့ဒီချီအောင်มาသူအရင်ကထိုင်ခဲ့ဘူးတယ်လေ။အဲ့ဒါနဲ့တမ်းမြင်တာငါဘယ်ရလာပါလဲဆိုရင်တေမိမင်းမဖြစ်ခင်မရဲ့ငရဲကိုမချခင်ဘယင်ကြည့်လဲနေတာဘာဖြစ်လို့ဒီဘယင်ကငရဲကိုကြားတာလဲဆိုတော့ပြင်းမှုရှိတဲ့ပုံကိုယ်တွေကိုအပြစ်ပေးတဲ့ခါမှာသူကစီရင်ချရတယ်အဲဘယင်ထုံးတယ်လေတတ်စေတကယ်ကရုံဝတ်တွေဆတ်ချမှတ်မယ်ချမှတ်မှုမျိုးပေါ့နော်ဖြစ်နိုင်မယ်ဆိုရင်သေဒဏ်ချမှတ်တဲ့ပုံကိုယ်လည်းဖြစ်စေနေသေးတယ်ပေးဖို့အတွက်လိုက်ဖမ်းတဲ့ပုဂ္ဂိုလ်လည်းမဖြစ်စေနဲ့ရှင်းပြဆိုရင်နိုင်ငံရေးခဲ့ရမယ်
မတူတဲ့ချက်ကိုနားလဲရမှာနော်နိုင်ငံအရေးနဲ့နိုင်ငံရေးမတူပါဘူးနိုင်ငံရေးက politics ခေါ်ပါတယ်နိုင်ငံသမားက political politician ပေါ့နော်ဟုတ်ပြီဦးဇင်းတို့နိုင်ငံသားအားလုံးက citizen လေသူတို့နိုင်ငံသားအနေနဲ့ဖြစ်ချင်တာအခုဒီဘရင်သူကင်းလို့မရတော့ဘူးသူစရိုက်လုပ်တဲ့ပုဂ္ဂိုလ်တွေကိုလည်းသူအပြစ်ပေးရတယ်သူစရိုက်လုပ်တဲ့ပုဂ္ဂိုလ်လည်းချိမြောက်ရတယ်ဒါပေမဲ့ကောင်းတာကိုချိမြောက်တာနဲ့မကောင်းတာအပြစ်ပေးတာဘယ်ပုံများမှာမှန်းကြည့်လားပြပေးလိုက်ရတာနောက်ဆုံးငရေကြပါပြီးတော့သူပြလာနောက်ထပ်မင်းငရေကြခြင်းသေးလားသူ့ကိုယ်သူပြန်ပြီးလာတော်ပြီဘယင်ဖြစ်ရင်ငရေကြအောင်ပါပဲအော်လို့မဆုံးဘာဖြစ်လို့ထိတ်တန်းနေရောက်လို့ကျင်တာလဲလုံရောက်ခြင်းလို့လားသုံးမဟုတ်ဒုက္ခရောက်တဲ့ပုံကိုယ်တွေဒုက္ခပျောက်စေခြင်းလို့လားမေးကြည့်ပါဘယ်တော့မှအပယ်ကျတဲ့လမ်းကိုမဖောက်ပါနဲ့အဲ့ဒါသူများဖောက်ပြတာမဟုတ်ဘူးသူများဖောက်ပြတဲ့လားကိုမလျှောက်လို့ရတယ်အကူပတ်တော့လည်းကိုမလျှောက်လို့မရဘူးဟွန်းကိုစိုက်တာကိုရေးသိမ်းရတယ်ဗျသူများကြွေသူများမစားဘူးလေကိုစားရမှာ哦အဲ့ဒါတင်မင်းမင်းကလေတော်ပြီကံကောင်းတယ်ဗျအဲ့အဲ့ချိန်မှာအရင်ဘဝကအမိဖြစ်ခဲ့ဖို့တဲ့မြေသမီးကလက်သမီးဖြစ်နေတာသူရဲ့သားကိုပြောတယ်သားတော်ဘယင်မဖြစ်ချင်စကားမပြောနဲ့အခုကဘယင်ဖြစ်ချင်လို့စကားသိမ်းရတာရွေးလိုက်တာကုရစားပြီလုံးဝမပြောဘူးဗျာအဲ့ဒါနဲ့လေတင်မင်းမင်းရဲ့အမေကလေဝန်နေတာဘာသာလေလက်ချေကောင်းပါရဲ့နဲ့စကားမပြောတာအဲ့ဒါနဲ့လေဖေးဆိုတဲ့ပုဂ္ဂိုလ်ကတော့ဗျာနန်းညွန်နန်းလျာလိုချင်တယ်ဒါပေမဲ့အအဖြစ်နေတော့ဘာဆုံးဖြတ်မှာလဲဘာပြောမှာလဲဒါကြောင့်မို့စော့ပြက်ပြီးဖတ်ခိုင်းတာအမေကတောင်းပန်တယ်မလုပ်ပါနဲ့စကားလေးတခွန်ပြောအောင်လို့ကျွန်တော်ကျွန်မကြိုးစားပါမယ်16မိနစ်ကြာပါလားစကားမပြောတာဘယင်ဖြစ်မှာဆိုလို့စကားမပြောတာ16မိနစ်တယ်အခုဘယင်ဖြစ်မဖြစ်မှာဆိုလို့စကားပြောတာ16မိနစ်မကတော့ဟုတ်ကြလေကံအောင်မြတ်သူတို့ဘာအောင်မလဲမသိသူတို့ခက်တဲ့လူတွေအဲ့ဒါနဲ့တင်းမင်းမင်းအသက်ခံမဲ့နေရောက်လာလဲသမားလဲရင်လည်းခေါ်ထုတ်သွားပြီတော့မြို့ပြင်မှာတွင်တူပြီးသက်စေတွင်တူနေတော့သူကပြေးတယ်ဟဲ့ဘာလုပ်တာတော့ဘင်းသားတော့အတတ်မလို့လက်ကြည့်လိုက်မှာအတိတ်မင်းမဖြစ်ဟဲ့စကားပြောတယ်အော်မင်းတို့ကလေစကားမပြောလဲတတ်တယ်စကားပြောလဲတတ်တယ်စင်မပြူတော်ပြီဆိုတော့တော်တော်သားတာကြည့်လို့အာနာရလာပြီဆိုရင်ပါဏာတိပါတာဆိုတာရှောင်ရွက်လို့မရပါဘူးအဲကြောင့်ဖះလောင်းပါလေညာတော့အဖြစ်ပညာရှိဖြစ်တာများတယ်အာနာရှိကဖြစ်နေတယ်ဖြစ်တဲ့ချိန်မှလည်းပဲညာတော့အဖြစ်ပေါ့နော်ကိုချင်းတရားကောင်းတဲ့ကာလမှဖြစ်တာများတယ်အဲဒါကိုချင်းတရားကောင်းနေရင်ဆုံးဖြတ်ချက်မမှောင်ဘူးကိုချင်းတရားမကောင်းရင်ဆုံးဖြတ်ချက်မှောင်ပါပဲဘလောက်ပဲဆုံးဖြတ်ချက်မှန်တယ်ပြောပြောသတ်စီလို့အမိထုတ်ရတာဖြစ်တဲ့အတွက်အသက်ခံရတာအသက်တိုးတာမသက်ခင်ရိုက်တာနှက်တာလို့တာမို့လို့ယောဂများတာဒါကြောင့်မို့ဆေးရုံတွေပေါ်လာတာကြည့်တာလူတွေလေအခုမွေးလာတဲ့လူတွေယောဂတဲ့တွေကြည့်တကယ်ဆိုရင်ပေါ့နော်ဦးဇင်းတို့သိရတဲ့လောက်ပေါ့ဗမာနိုင်ငံမှာအရင်ကပုဂ္ဂလိကဆေးရုံဆိုတာမရှိပါဘူးဆေးရုံရှိတယ်ဟောပုဂ္ဂလိကဆေးရုံပေါ်လိုက်တာပေါ်လိုက်တာပုဂ္ဂလိကဆေးရုံပေါ်လဲပဲလူနာရောမသွားဘူးတကယ်ရောမှာပေါ့ဘာဖြစ်လို့မရောတာလဲအဲ့ကံကျွင်းကံကြံတဲ့ဘယ်ဘဝရောက်လာတဲ့လူတွေမှမသိအဲ့ဒီလူတွေကလူဖြစ်လာတာဘယ်တော့ပဲလူဖြစ်တယ်ပြောပြောကံကျွင်းကံကြံပါရင်ယောဂါများမှာပဲသူများဆိုရင်ဘာစားစားစားကြည့်တယ်ဘလူနေနေကျမ်းပါတယ်ကိုကြတော့ဘာပဲလောက်လိုက်လို့လေးလေးရှူတာနဲ့တည်းအသက်ပေးမဲ့ပုံစံမျိုးဖြစ်နေတာမလောက်ကြပါနဲ့ခန္ဓာရှိလို့ယောဂဖြစ်တာမဟုတ်ဘူး။ဟုတ်ပြီနော်။တရားမှတ်တဲ့ခါမှာတော့ခန္ဓာယောဂလို့မှတ်တာရှိတာပေါ့နော်။ဒါပေမဲ့သဘာဝရဲ့အကြည့်မဲ့ဆိုရင်ခန္ဓာရှိလို့ယောဂရှိတာမဟုတ်ဘူး။ရှိုက်တာ၊နှက်တာ၊နှိမ့်ဆက်တာကြီးလောက်ခဲ့လို့ပါ။ခန္ဓာရှိလို့အသက်တိုးတာမဟုတ်ဘူး။သူများကိုတတ်ခဲ့လို့ပါ။ဟုတ်ပြီနော်။ခန္ဓာရှိလို့အသက်ခံတာမဟုတ်ဘူး။သူများကိုပတ်ခိုင်းခဲ့လို့။သို့မဟုတ်ကိုယ်တိုင်တတ်ခဲ့လို့အသက်ခံရတာပါ။ဘာဖြစ်လို့လို့တာလဲရှင်းရှင်းလေး။ဒေါသအခြေခံမကြည့်နိုင်ဘူး။မကြိုက်လို့မုံလို့ဘလို့ဆင်ကျင်ပြီးပြီအခုတော့အခုတော့
ကျိုင်းတော့မကျိုင်းရင်မလုပ်နဲ့သူစိတော့ဘသူမှတားလို့မရဘူးအာတရားကြီးတော့မလောက်ကြပါနဲ့ဘယ်လောက်ပြောပြောသူလည်းမလုပ်ပါဘာမှမလုပ်လို့မရဘူးသူစိတော့တင့်အောင်မပြောပြရတာဘုန်းကြီးတော့ကတခါတွေကိုရှောင်ကျင်းအောင်တော့မပြောလို့မရဘူးနားလည်အောင်ပြောပြရတာတခါတွေကရှောင်ကျင်းအောင်ကိုယ်တိုင်းကျင့်တော့ရတာကိုယ်အသင်သင်ထားပါရဲ့လက်မှတ်တွေ့တဲ့တခါဟာငါသင်တဲ့တခါကိုဘာမှမသိပါဘူး အဲ့လိုဆင်းဆင်းမခံနိုင်ဘူး။အော်တရားကိုကိုယ်တိုင်ကျင့်တာပဲသာသုသာလို့။လုံးလုံးပြန်လာမှာပေါ့။ဒါကဒါကြောင့်မို့ယောဂများတဲ့ပုဂ္ဂိုလ်လည်းမဖြစ်ပါစေနဲ့။အသက်တိုတဲ့ပုဂ္ဂိုလ်လည်းမဖြစ်ပါစေနဲ့။အသက်ခံတာမျိုးလည်းမဖြစ်ကြပါစေနဲ့။ကံကောင်းလို့လူဖြစ်တာပဲ။ကံဆိုးလို့အသက်ခံတာတော့မဖြစ်စေနဲ့ဗျာ။နော်။အဲ့ဒါလေးကိုတိုက်တွန်းခြင်းပါတယ်။ဘယ်သူမှဒေါသကိုခြေခံပြ
ဒီကနေ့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 
ောက်လိုက်လို့ပြောအောင်ပါဦးဇင်းတော်ဒီထက်ပိုပြီးပါလို့မင်းမေတ္တာထားလို့မရမချင်းတော့ချကွာဘယ်ကြံ့ကြံ့ဖန်ခကြမလားဘုန်းကြီးကအဲ့လိုလုံးလုံးမရဘူးဘာဖြစ်လို့ဆိုဒီမဲ့ပါလာမှာဆိုလို့ယောဂဖြစ်သူလည်းဥစဉ်မမြင်ချင်းဘူးအသက်တူတဲ့ပုဂ္ဂိုလ်လည်းမမြင်ချင်းအသက်ခံတဲ့ပုဂ္ဂိုလ်လည်းမမြင်ချင်းဘူးရှင်ပြရေရေးစက်လိုက်လာယောဂရှိတဲ့ပုဂ္ဂိုလ်နေတဲ့ပုံမှာပရိသတ်ရုပ်ပေးပါလားရုပ်ပေးချင်တာပေါ့မေတ္တာပဲပူရမလားကရုဏာပဲထားမလားဘာလို့မှတ်မှုမသိဘူးစိတ်အောင်သွားဖို့လေသူကစံငယ်စံငယ်ဖြစ်နေပြီလေကိုဘာလို့ပြရမှာဘာလို့ပြလို့မရကြံပါပါစေပြောလို့လည်းမရသူရောက်ဖြစ်နေကြောက်ဖြစ်နေတယ်ဒီယောဂမှာအမြန်ပြောက်ပါစေလို့ပြောလို့မရယောဂါကျောင်းနေပြီလေကရုဏာထားမလားမေတ္တာပွားမလားနောက်ဆုံးတော့ဥပက္ခတာဩသူကန်တယ်သူပဲလေပြန်လာလိုက်ပြီမဖြစ်ချင်ပါဘူးဗျာသူတို့စိတ်အောင်သွားတဲ့ခန္ဓာကျောင်းနဲ့အတွေ့အကြုံပေါ့နော်ဒါကြောင့်မို့မကောင်းတဲ့အကျိုးကိုမလုပ်ခြင်းဥစဉ်မကောင်းတဲ့အကြောင်းကိုဖယ်လိုက်ပါအခုသိနေပြီပဲမကျေနပ်ယုံနဲ့ပါဏာတိပါဒကျွနုံတဲ့အစင်တိမရောက်ပါစေနဲ့ဒါကြောင့်မို့တတိထားရတယ်သာတော်သာစေတံသာတော်သာစေတံဒီပဇာနာတိဒေါသဖြစ်ဒေါသဖြစ်မှသိလိုက်မကျေနပ်မကျေနပ်မှသိလိုက်ကျေနပ်တဲ့စိတ်ပြန်ပေါ်လာလိမ့်မယ်ဒါပေမဲ့အတိခြေခံရှိဖို့တော့လိုတာပေါ့နော်အတိခြေခံရှိမှတတိထားတဲ့အခါတိုင်းမှာမှန်မှန်ကန်ကန်နဲ့ထိန်သိမ်းနိုင်တာပေါ့နော်အကြပ်တရားချစ်ခင်သူတော်စင်များလည်းပဲမိမိတို့ဘဝရရှိစဉ်ကာလလေးမှာဒေါသအိတ်တမစ္ဆရာကိုကိုစဆိုတဲ့လေးပါးကိုမဖြစ်အောင်တင့်ကြံကြို့ကိုအားထုတ်နေထိုင်ကြပါတကယ်လို့ဒေါသဖြစ်ခဲ့မဲ့ဆိုရင်လည်းပဲပါဏာတိပါဒသတ္တဖြတ်တာရိုက်တာနှက်တာကြည့်ကြောင်းလုံးဝမကျွလွန်မိကြပါစေနဲ့အဲဒီလိုမျိုးဒေါသကိုထိန်းပြီးတော့မေတ္တာပွားရင်းနဲ့သစ္စာတရားကိုကျေသုံးတာဘုရားဆရာရှိတဲ့အရိယသူတော်များမြေမောပြည့်ပြည့်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်ဘုဒ္ဓသာသနံစေရန်ထေထေတုဘုဒ္ဓသာသနံစေရန်ထေထေတုဘုဒ္ဓသာသနံစေရန်တိတ်ထတုသာဓုသာဓုသာဓုနန္ဒုပနမမြောင်းတို့ပူကြမှာစိတ်ချမ်းသာကြပါစေ